YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာโอ้ยเอ๊ะนี่แต่ยางเยเยเลยมั้ยยางอ่ะเยไม่จีบออกเว้ยอย่าล่ะชื่อโหล่ะเยจีด่าโหฉันว่ายางอดิกาทาบิไลท์เยเยเลยมั้ยตะเซ้งลงชาน่ะไม่ชื่ออ่ะดอซ่านมาแล้วทาได้ชื่อเลยเว้ยทาแล้วเล็บไปโหดอซ่านแค่นี้ก็มาแล้วฉันว่ายางไล่ชาเจื้อด้วยจะไล่ชาล่ะยางฉันว่าไอ้ขี้ยางยาเลยซิโหล่ะจม้ารู้เมคเลยนะมาปูปิเสร็จหอกป่ะเอ๊ะยาปลานี่ผิดจีน่าเลยငါသေးပါသွားတော့ဘာမင်းကငါရုပ်ရည်ရင်ပြန်ကြည့်လိုက်မယ်မချင်လို့ကွာဒီဂျပန်မှာတော်တော်ကြာရနော်အေးပါဘာလည်းမရှိရပဲရှင်းနေတော့ကြာသွားတယ်အာရုပ်အသားကြီးပြောင်းလဲသွားတာကွာကျူဖေးရကြလုံးဝမှတ်မိဘူးကွာခုလည်းလက်တော်လှမ်းမိတယ်လို့လှမ်းပေါ်လာမင်းငါမမှတ်မိဘူးလဲဆိုတယ်ရုပ်တည်းလှမ်းခေါ်တယ်လဲဆိုတယ်ဘာလဲမင်းငါမှတ်မိတာလားမမှတ်မိဘူးလားဩမင်းတို့ကမှတ်မိတာဗောကွာပုံစံပြောင်းသွားတော့မင်းနဲ့တူတယ်ဆိုရင်ငါလှမ်းခေါ်တာသိတာဗောငါဟောဘယ်လိုလဲမင်းအရင်ကပဲတက္ကစီမောင်းနေလို့မလားမောင်းတော့မောင်းနေတက္ကစီမောင်းတော့စိတ်မြင်သွားပြီထိုင်ဝင်ပြေးတယ်အစ်မကြီးမောင်းတာတက်ဖက်ဟလာဒါဆိုတော့ငါပြေးပါသွားတယ်ချင်းမျိုးအာကူရတော့မဟုတ်လားပူတဲ့ပုံစံကကြီးအချိန်မျိုးလက်မလုပ်ခဲ့လိုက်ပြန်ဟာကူတော့ဘာတော့စားလာတယ်ခွာချီဟေးခန္ဓာကြီးဂျပန်ပြန်အတွက်ရေတားအေးရည်တို့ပြန်လာချီမာလာတော့ဂျပန်ပြန်နေမှာအော်နေသားဝင်မိတ်ဆက်ပြီးတာမိတ်ဆက်ပြီးတာဖက်နေဘူးလို့ခံနေတာအခန့်ကြီးကျောင်းလက်မဟုတ်လားပုံနေဟုတ်မှာငါမသိဘူးလေခွာငါပြန်ရောက်တာမှမကြောက်ဟမ်ဘာမင်းတော်ရောတော်လေးတော့စာချုပ်ပြေကန်နေနေကွာသူလည်းပြန်နေနေအချာဒီငါပြန်တော့သူလည်းမနေနိုင်တော့ဘူးပေါ့မင်းကီယာကျွန်တော်မရှင်းနေတာကြားလိုက်ရဒီယောဂါမပြောင်းသေးဘူးမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနေ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့ဘူးနော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ငါလည်းမိခေအမေငါလည်းကိုရာငါအိတ်ရုံဘယ်ချင်းရှိနေပြီလဲအရာထားတော့လေချင်းသိချင်တာပဲကိုရကိုညာကြီးလိုက်ပေါ့အဲ့နေလူသားပြီးတော့ဒီမေးရတာဘောနိုင်ကိုအချင်းတို့ငါသိတယ်ငါ့ကိုနိုင်ကြံသိခိုင်းတယ်တိကအဲ့ရထခိုင်းတာလေကိုရအဲ့ရနေလို့ရှိရင်လည်းဘာလို့ပြီလို့လဲအဲ့နေရမှာအလုပ်တစ်ခုလုပ်တယ်လို့ဖြစ်နေတယ်တော့မိခေဟာနေရတော့ဒီအပြင်းမကြီးနဲ့ဒီဟာနေ့ကအဲ့ရထတော့ငါဖိုက်စာလို့ဈေးမှာတစ်ခုသွားဝယ်ခိုင်းတာဟာဖိုက်စာကိုကြီးမှာလားအေးအဲ့ဆိုကိုကြီးသွားဝယ်ပေါ့ညီမလေးတော့ပါပို့ဝယ်ရဲ့哎呀你哎呦我们就唱到高盖的嘛过夜多少过夜啊咱们闹事吧啊都让我爹爹自己啊你那三台卖的库里面别胡啊啊那老爹ပါလေပါလေအဲ့လေတရားကြီးရအဲ့ဟိုအခန်းထဲမှာဒီမလေးကိုကိုနဲ့ပါအဲ့တက်လာပြီ
မဲ့ထုတ်ပြုတ်ပြစ်ဆိုင်ကြအဲ့လူခေါင်းပေါ်ကြွားတယ်ဟာဒီလိုနည်းဆိုသုံးပြီးတော့လာမနှုတ်နဲ့လုံးဝမထားဘာအင်းရောအင်းရောအင်းရောကျွန်တော်ပါဒီကအောက်ပေါ်မှပြစ်ကြတာဆရာကမအောက်ပါသူပြောတာလောက်တော့မမြင်ဘူးလားအာမမဟုတ်ဘူးဟုတ်တော့မှဘယ်ကြေပြောတာကျွန်တော်ညလာဆားရတယ်လေဟုတ်ဘာလဲဒီလိုတွေရောမိသားစုကိုငါပစ်လိုက်တာမလဲဒီလိုနည်းနည်းကျိုးတွေကိုရင်မထအောင်လုံးဝထအောင်เนาะလာမလို့နေဒီလိုပြောတာလာအရှင်တော်ရှင်တော်ဟောမအောင်ပါမကြီးရာဒီကလာဟိုကိုတကယ်ပြစ်လိုက်တာဘာလို့လဲဘာလဲဘာလဲကိုကြီးကြောက်လို့ဟာကိုကြီးကြိုက်လိုက်တာဒီကပြလိုက်တာလေညအမတ်တော့ဒီဒုက္ခတော့ကြာသွားတယ်ကိုကြီးတို့ကိုကြီးသွားတယ်ကိုကြီးမသွားရဲ့ညီမလေးကိုဆက်တာမသွားတော့ကိုကြီးမသွားရဲ့ကိုကြီးသွားတယ်ဟောဟောဟောဘောဘောဘောအေးရောအေးရောကားပွင့်မသိဘုံထောင်းတယ်ဒီကတိကျလာသိကြပြီအပေါ်တက်ခန့်လည်းလူနေရာမဟုတ်ဒီမှာတကားဘုံမင်းတို့ခင်ဗျားတို့ကိုလို့တဲ့တိကိုကိုရင်ဆိုင်အပြင်မှာတောက်ကမထားဘူးအဲထဲမှာလူရှိတယ်ဆိုတော့သိကြတယ်တကားဘုံကမဖွင့်ဘူးလားဟောမဖွင့်ဘူးပေါ့လေဒါဆိုရင်တော့ဒီခန့်ကကာယကံကြီးတော့သိကြတော့ရင်เอ้กูพี่กูวนมคันเย่ดาตะเยว้อจองได้กองเนี่ยดุ๊กแย่กว่าไอ้တော့ဒီကမ်းမှာနေတဲ့ကောင်เนี่ยตะเยว้อจองได้กองเนี่ยတော့ငါသတ်မှတ်လိုက်ရုံပဲกูกูนี่လောက်တယ်နေပဲตะเยว้อจองတော့ဖြစ်ပုံပြီတော့ချက်သေးလိုက်ပြီဘာလို့ကိုပြောင်းมาလဲဘာခံနေจองจองအကြောင်းခံနိုင်ပါ့မလားငါဒီအခုအဖိုက်တို့ပြလို့ထိသွားတယ်လူပါခွေးတိုက်တာမော်နီတာမသိနော်ဟာမဖြစ်နိုင်ပါဘူးဟိုမော်နီတာဆိုလို့ရှင်လေသူများအဖိုက်ရှင်မအဲ့လိုဘဲလာပြီးတော့អော်ဟစ်နေပါလေဟိုတူကြီးရလေအဲ့မျိုးလာပြီးអော်ဟစ်ရဲဆိုတော့ဟိုသူကလေဟိုအရက်ပမားလားဒါမှမဟုတ်ရှင်ဒီရက်ွက်ကြီးကရာသွေလူစိုးတာမသိဘူးဟာညီမလေးရတယ်ချက်ပါတော့ငါလာဖျားချောင်းနေကြရက်ရမလို့ပြောချက်တာမဟုတ်ဘူးလေဟိုဖြစ်နေတယ်ရှိတာပြောပြအော်ဘာအောင်မန်းနေလဲဒီတိုင်းကြီးစောက်စောက်လဲဒီမှာနေလာတာကွာဒီကမှာမသူနေနေပြူးမသိုက်ဘူးနောက်တစ်ခါโยซีเมกันเมลงลงอ่ะดีไตวาเนี่ยฉะชิ้นซิ้นพี่ลงลงลงยาได้น้าล่ะง้าเนี่ยมันมาทําไอ้กี้เนี่ยทําไมอ่ะเนี่ยกี้เนี่ยเนาะอ่าโหลูนแม่เอากี้หลบไปบ่ล่ะโคเนี่ยโคนี่น้าชอบเล่นอ่ะขึ้นมาบ่โหผิดไม่ผิดเลยโหแมกี้อ่ะมันนี่เอ๊ะไม่แมกี้ผิดแหละโอเคมึงมาดิมึงเปลี่ยนเต็งน่ะเปลี่ยนเต็งน่ะเปลี่ยนเต็งน่ะว่าอย่างนี้มาทําจริงอ้าวไม่ได้บ่กูจับไปแล้วสมมาบ่รู้ตัวจังอ๋อกูอยากไปบ้านพี่เลยตัวกูตั้วอยู่ตาตั้วช่างมั้ยล่ะโอ้มาแค่นั้นโอ้ครับคือว่ามันอ่ะกูเอ้ยโหเวมาดิเวมาดิจิไปซุ่มยอกเนาะโหเนาะอ้าวโหก็พี่ย่ากูตะยีนูเหรอดิกูว่าแค่ตะกาป่วนน่ะนูสวยดิชื่อน่ะย่าเลยไอ้สอตะเย6ตาล่ะไม่เอาไม่เอาตะเย่มาลูกชื่อมาดิกูว่าลูกคนไหนมันมาตุ้ยล่ะแม่อ๋อหอบตาเว้ยဟာ။ဘာလို့ဟာလမ်းလိုက်တာ။အခုဒီအိမ်မှာလူရောက်လာပြီဆိုတော့ဟိုအလေတကားကြီးကတသနာဖြစ်ပြီ။ဟာ။အခုလုံးလုံးအလေတကားဝင်လို့ထွက်လို့ရတယ်လေ။ဟုတ်တယ်။ဝင်လာရင်ဒုက္ခရောက်မှာ။ဟာ။ဒါပေမဲ့အဲ့အလေတကားမှာတကားကလန်ကနှစ်ခုတောင်ရှိရဲပြီးတော့ဟိုဘက်ခန်းဒီဘက်ခန်းကလန်ရှိတယ်။ဒါကိုဖွင့်ပေးမှဝင်လို့ရတဲ့ကိစ္စကြီး။ကိုမဖွင့်ပေးဘူးဘယ်သူမှဝင်မှာ။ဟာလားဟုတ်တယ်။ငါကြမလားမှန်တယ်ဗျာ။ဟာ။ဘီးဆိုင်လို့။ဒါပေမဲ့လေဒီကိစ္စမှာဒေါ်လေးကအယမ်းညံ့သွားပြီ။ဘာဖြစ်လို့လဲဒီမှာလေ။ဟာ။တော်လေဒီခန်းဝယ်ရတယ်နှစ်ခန်းလုံးဝယ်ထားလို့ရှင့်ဘာမှပြဿနာမရှိဘူး။ဟိုကမန္တလေးတစ်သေးပဲ။ဥတော်ကစီကုတ်လို့လေဒီတစ်ခန်းနဲ့ဝယ်လို့အခုလို့ဖြစ်ပြီ။ဩဒီမလေးကအေးတယ်ကိုတော်လေးကိုပြစ်တင်ရတာ။ပြစ်တင်မဲ့စောင်းနေလေ။ဟိုကထောင်သူဝယ်သေးတယ်ဝယ်လို့မရတော့ဝယ်ဖြစ်တာတဲ့။ဟုတ်လား။ဟောအရင်ကြည့်ဒီမလေး။နော်တော်လေးခိုင်းနေအထွေဒီနည်းနည်းဆန်းသွားတောင်းမယ်။တောင်းနေနည်းဆန်းပြမယ်။ဟိုတို့ဒုက္ခရောက်မယ်ဒီခန်းမှာနေနော်။ဟုတ်တယ်။အဲ့တော့ကိုရင်မိုးချိုးတိုင်းနဲ့လှုပ်ထားလိုက်။လှုပ်ထားမယ်နော်။ပြီးလို့ရှိရင်အထွေသွားတောင်းမယ်။ကောင်းတယ်မလေးက။အခုလောလောဆယ်မှာဒီမလေးတရေသွားအိတ်လိုက်။ဒီဟဲ့။မင်းမပြေးမ။ကျမမန္တလေးကဒေါ်ဝင်းကြီးရဲ့ဆောင်းပါပါ။မိုက်ထားတယ်ပေါ့။အခမဲစင်းတွတ်တဲ့ကနန်းမောင်ကတမျိုးပါ။ကြောက်ကြည့်။ရှင်ပါကြီးပြောတာလေ။ဒါအတိတ်တမ်းပတိစိတ်လေ။ဒါဆိုကျမတို့အဲ့ပတိစိတ်ပြီးတဲ့အချိန်ကြီးစောင့်နေရမှာလား။ဟမ်။စောက်ခိုင်းတာကျမကမဟုတ်တာ။ကျမအမောက်စောက်ခိုင်းတာလေ။အမရဲ့မှာဖဲသွားလို့လဲ။အခုချိန်ကြီးတော့စိုင်မရောက်သေးဘူး။ဘယ်ချိန်လာမှလဲမသိဘူးအဲ့တော့မသိဘူးဟောတော့ဒီဆိုင်မလာခင်တခြားဝင်စရာရှိသေးတယ်တဲ့ကျွန်တော်တို့ကမဟုတ်ပြေးပါဘူးညာဒီတိုင်းကျတော့ငေါတို့ထိုင်ဆောင်နေရမှာလားဟမ်ကျွန်တော်မြင်ရထင်နေလို့တို့မန္တလေးကရကန်းယုံပတ်ရှင်ဒေါ်ဝင်းကြီးရဲ့တူနဲ့တူမနည်းနည်းရတော့မဟုတ်အဲ့ဒါဒီတယောက်ကပြောပြီးဒါပေမဲ့ဒေါ်ဝင်းကြီးချာချွေးထားလဲကျမမှယူထားလဲကျမယူထားတာလဲမဟုတ်အဲ့တော့ကျမလည်းဘာမှမတန်နိုင်သူလားချင်းကစောင့်နေဒီမှာကျမရဲ့အတော်နဲ့အမရဲ့အမစီးပွားပဲဆက်ဆံရုပ်ကြီးတဲ့ပုံပြီးတော့ပြပြလေးဆက်ဆံအကောင်းလိမ့်မယ်ဟဲ့
ဘလို့ဖြစ်တာလဲဒီမှာအတိတ်ကမတီးစိတ်နေလေဘယ်နဲ့နှောက်ရက်တွေပြရတာလဲရှင်တို့ငရဲကြည့်လိုက်မယ်နော်ကိုပ္ပဆန်ကိုပ္ပဆန်တောင်းတာငရဲကြည့်အောင်မဟုတ်လားဟာဘလို့လို့မလေးဒီမှာကြာကြာဆက်ထိုင်နိုင်နေမြငရဲကြည့်တော့နော်ဘာဆက်လို့မပြောစိတ်နေပါလေဘာဆက်လို့အမှန်လဲမသိအလကအိတ်တော်လေးအတိတ်ကမရှိအလူတွေလာလို့ခိုင်းနေအဲ့ဒါပြောတော့မလို့ချင်ပါဘူးပြောလဲမြဘာဖြစ်လဲပ္ပဆန်ရွှေပြန်တော့မြအထည်ပြန်သိမ်းသွားလိုက်ပေါ့ဘုရားဘုရားသိခံလို့မလို့အဲ့လိုအကြည့်မပြေဘူးခင်ဗျာဘယ်တော့မှတိခံမှာမဟုတ်ဘူးဟုတ်ပြောမယ်လို့ဒေါ်လေးလားအကျွန်တော်နီတာပါအာအဲ့ဒီကျွေးကိစ္စကိုပြောမှမပြောချင်တော့ဘူးညာအဲ့လိုပြောတာပြောမှမပြောချင်ဘူးမပြောနဲ့တဲ့ခိခိနဲ့ပြောမယ်တဲ့ပြောချင်တာတမီးလုပ်ဆက်ပါဒေါ်လေးဟာအဲ့ဒီအကျွေးရလေးသိန်း30ပဲပြောနေပြား30တော့မရခဲ့ဘူးအကျွေးမရတဲ့အပြင်လေးအဲ့ဒီမိမရဲ့စကားပြောတာအချို့မပြေပါဘူးဒေါ်လေးရဲ့ဒေါ်လေးအဲ့မိမတွေကိုလေအထိုင်လုံးဝမပေးနဲ့တော့ဟမ်ဟာဒေါ်လေးကလေအကျွေးရမရသေးဘူးဆိုအထိုင်ချက်ပေးလို့ရှိရင်အကျွေးရများတစ်ချက်များလာမှာပေါ့ဟမ်အာဒေါ်လေးကလေဟိုကဲပါခလေးလေဆိုတော့သူတို့ကလေတိတ်ကြီးဘူးမဆိုင်ချင်ဘူးဒေါ်လေးရဲ့အဲ့ဒေါ်လေးကိုကင်းစင်းစားမြတ်တခုတော့ရှယ်သေးလားအာအဲ့ဒီအကျွေးတွေကိုဒေါ်လေးကိုယ်နဲ့နှာတောင်းလိုက်ဟိုကဲကဲတော့မန္တလေးပြန်ခဲ့လိုက်မယ်လေရှက်ဟာဖုန်းနဲ့ပြောမှလို့လေဘလို့ဒေါ်လေးပြောအဲ့နေရတာအဆင်ပြေပါ့။အခန်းကြီးကတိတ်မမိုက်ပါဘူးတို့လေ။ဟုတ်လေအခန်းမကောင်းလို့ပြောတာအခန်းတော့ကောင်းတယ်လို့။ဒါပေမဲ့အဲ့အခန်းလေမှာဟိုဘက်ကနေမှာဆက်တဲ့အပေါက်ကြီးပါတကားရှိတယ်လေ။အော်ချက်တွေတော့ရတော့ရှိတာပေါ့တို့လေ။ဟုတ်ဟုတ်။အဲ့ဆက်ကြတော့ယူဆိုင်ပါ။ဟုတ်ဟုတ်ခဏလေးကြုံးမယ်။ဟယ်လို။ချဲ။ဟာ?အဲ့အကျွေးမရမချင်ကဲတော့ပြန်မလာရအောင်။ဟာတို့လေကလည်းအဲ့အကျွေးဘယ်တော့ရမယ်မှမသိတော့ကဲတော့ဒီမှာအရန်ညိုကြာနေမှာပေါ့။အဲ့ဘော်လေးဘယ်တက်နိုင်ပါမလဲ။ဒေါ်လေးသူမကြီးဖြစ်နေတာ။ဟုတ်ခိုင်းပေါ့။ဟုတ်။ဟုတ်။ပြောဒေါ်လေး။ဖုန်းချသွားပြီ။ဩမသိဘူးလေ။ပြောပြောရမှတ်လို့ပေါ့။နောက်ဆုံးချိန်ညပါလေ။ဆွေးမရမချင်းပြမလာနဲ့တဲ့ဟမ်မလေးမလေးနဲ့တက်တက်လို့ရတာဟာဒီနေ့ညီမလေးရင်မွေးပြန်ဆက်အဲ့ဒါဘာလဲအဲ့ဒါကိုပြောတာမဟုတ်ဘူးအနက်ခံနေနက်ချူချင်းဟာကိုကြီးညက်ပတ်နေတော့ကောင်းပြောတာဘာလဲတလွဲတွေးနေတာတို့ညီမလေးရဲ့ဟင်းနဲ့ဟင်းနဲ့ဟမ်မွေးလိုက်ရနော်အိမ်နေရအိမ်နေရအဲ့ဒါအေးအေးဟိုအိမ်တို့မော်နမနေရလို့ရှိအပြင်တော့ဘယ်လိုလဲချက်မှာမလို့မဟုတ်ဘူးလေဒီအိမ်တော့ပြောတာမဟုတ်လေဟိုအိမ်တဲ့အိမ်ထဲကလို့ပြောတာလေနတ်ခံကိုရအနတ်ခံကောင်းနေအနတ်ခံကြီးတို့မလေးနော်အခုခွေးလို့ပြောတာကပြောမပြောမပြောအနတ်ရှိရှိရှိဟာခဏလာခဏလာဒီပြန်ဆောင်လိုက်ကိုရအိမ်ကမင်းများဖို့ဖာဒန်ဟင်းနေရဆိုဣရကမြန်ပွင့်အောင်လုပ်အော်ဖွင့်မှာလားဖွင့်စမှာကိုကြီးရေမြန်မြန်လုပ်မြန်မြန်လုပ်ဟုတ်အဲ့ဒီအိမ်ဟာလေဟိုဟိုရာဆိုအချက်သမားကိုကြီးအပိုက်တုံချလိုက်ခေါင်းကိုကြားပါဟုတ်ကဲ့သူ့အိမ်သူ့အိမ်ဟိုဘယ်မှာကဘာကျော်စပုံမှုတရရောက်လာရတာအဟိုဘူးမဆဲတော့လာမင်းအဲ့စပုံမှုဟာကိုကြီးရတယ်သူ့ပုံတိုင်းနဲ့အဲ့စပုံမှုဖြစ်နိုင်ပါမလားလို့အဲ့ဒါဟင်နေရတာဘလို့တိတာဟာကိုရလေခေါင်းထဲထဲနေချောင်းကြည့်တော့တွေ့ရလေ။အော်အေးခုတ်ကြပါလေ။ဟိုအဲ့တော့အကိုကြီးတွေ့တယ်လေ။အဲ့ဒါမင်းတခုလို့ရှိရင်ဒီမှာလေ။ဟိုတယောက်ထဲနေတဲ့အခန်းကြီးကဒီလိုအနံ့မျိုးထွက်တယ်။အာစဉ်းစားကြပါဦး။ဟာကိုကြီးရလေ။ညီမလေးတို့တွေ့တော့ကတယောက်ထဲတွေ့ရလေ။အိမ်ထဲမှာသူ့မိသားစုတွေရှင့်ရှိနေမှာပေါ့။အော်အေးဟုတ်တယ်ငါတို့ရမှာ။ဟုတ်ဒါမင်းညီမလေးရဒီလိုဟင်းနံ့မျိုးကတို့အကိုတို့အိမ်မှာချက်တယ်အိမ်သမီးအိမ်ဟင်းနံ့မျိုးမဟုတ်ဘူး။ဟိုတယ်ညီမလေးကျူးရဟင်းနံ့မျိုးညီမလေးဟုတ်တယ်ကိုရိစားတော့ဒီမလေးကစားတယ်ကောင်မလေးလေတေယောင်ကြလာတယ်ဒီလားမလေးလို့လေဟိုဒီရောက်ကြီးကလေစားတော့ကြောချက်ကလေးမအဆင်ပြေဘူးနော်မပြေဘူးအဲ့ဒါနှင်းပြေလေနှင်းပြေလို့လေမိန်းကလေးတယောက်ပါလာတဲ့နားနဲ့အဆင်မပြေဘူးကနှင်းပြေလို့ပေါ့ဟာကိုရရလေန
你妈的满地满地的，把楼盖鼓楼嘞！啊，明天他们不会生的，讲嘛，从黑里盖么，上来以后嘛，到到楼旁边没楼盖了，我操！不干。啊，鼓楼老姐嘛，你妈的路啥道给啥生的呀？真是麻烦。哪里？我问你，做当啥么了？好贵呀！我当啥子了？你妈的在车里，不上在哪里哩？不上被啥嘛不？好大包，都弄。好点了。好点了。我故意叫你来一个。我懂你。我都没要过，啥嘞？我也买那别茶来，我又干嘛？我也嘞，我也买那别茶，都没那么多的。都没那么多的，你妈的！哎，那我也都没那个，都没那么多，我叫妈的，那不我托妈嘛，托妈我啊，你妈的嘞！哼，啊，我多谢你妈的，这明明让我给啥子了？明明今晚嘛，身体嘛，好了不了？啊，你妈的，我来搞嘛，我来多来。叫来了，你答应呗。哎，哎，我嘞，后悔呀，很难嘞，先穿上你哦。哎，向啥去了？过山上边的呀？哎，山上我见面你妈哩！哎，先生，马给啥嘞？不，马给啥来路？啊，我，这这下我路底下两面对起来了。嗯，俺来路外的，不要马给啥嘞？我，这么几看嘛？哦，你不要看啦。好。嗯，慢走。你别看谁，阿麦叔，我等你阿麦叔比较大，没路来就好了。好，哎，来，这帮我，阿龙，这帮我，没路。嗯，我这帮人嘛，我这帮人嘛，我先扛我，你家这个你不用加力，我这帮人老干嘛好吧？我扛我，你家这个加了了，我弟弟什么了的，没路来就别骗没，好点了，到哪嘛来？嘛好吧？哦，哎，没有哩，我先提看一下你，哦，你啊，我这帮加力，我带没哩，我哎，过路加力嘛，我过年没生，我收不了，我这帮人嘛穿哪了嘛？好啊，都来一个咋办？我他妈不你当钱喽，我应该会买呢。你那路去我后院了。他来。他问。他。哦，阿妈哟。阿妈来，地里啷子就管完，侬侬先不来比。是。哦，就为来来接的，接的有表达，侬侬先不来比咯，听妈妈嘛，不啰啰地嘛来呀。我不晓得，开开嘛。他，我好他屁股上来的，你打的打木。他所有黑内穿的啊，线啊。好的，就穿的啊，阿皮罗的。他说那内穿的啊，线加布。啊？把那个做啊？黑内，黑内。好的，你就穿的啊。哦，我先掉去了。嗯，掉了掉，咱们就嘛多掉些。哦，哎，这看他老可以吧？来。哈哈，那里他妈在哪有了？哦，就住这边嘛，啊，靠开呢。啊，是啊嘞，这边没啊 ，D A 嘛，我没啦。哦 ，D A 嘛，那老在就掉嘞。哦，哦。给，做什么？估计找你来说话。我现在离 D A 那边有七百米啊，你，我今天刚也来看他了。啊，那里啊，这边我看到我看哪里？哦，啊 ，sorry 喏 ，sorry， 我还没有叫人查岗，我那查你了，你尿那里查多少，把我这在里面查来，我找完了，把那流氓马西路拉了。哈，是拍表你啊嘞？哦，哎，现在嘞，起码我看到有看到嘞，哎，现在嘞，起码以前都不好讲，现在。哦，对的 ，thank you。哦，起码来嘞，买的嘞，你不要，起码看那都漂亮，比得很厉害啊。哎，老婆，生意到底吃一票过来，什么票有嘞？我不要，起码嘞，买的嘞，买的清楚了，我吃没米没粮，粮没米没粮，你拉给呀？哦，哎呦，哦，底下够蛮给力啊。爸爸，他们都我姑娘在那当着呢，忙给你吧，你们说啥了？忙不嘞，忙不嘞，我是我娘嘞，我第一天见你哥，是我表奶奶生的妹妹。他不要忙给俺妈嘞，给给给，好嘞，到到 ，OK， 哦，哎嘞，我今天过到时间，给，哦，过几时啊嘞？我怎么了？我今天出门很累嘞，我哪家里呢？才随便杀了两马喽。呀？啊！他们家是为啥子呢？就是嘛，拉姑娘当的。好吧，也是。我怎么哎，他们家是为啥子呢吧？我不想来嘞。我先留钱，然后怎么背吧没？我怎么不想去吧嘞？怎么背吧没？你怎么没表情啊？你别说表呢，没留旁边听的多嘞。他们养啥嘞？搞旁边听的啦，对吗？啊，十伯母啊，十伯母嘛，什么十伯母哪来啦？好吧嘞，好吧嘞，我爱家里怎么留？他们家是为我不想来嘞。我什么面呢？先留钱的啦。咋了？他妈咪，就来这么八个人来住也没啦？对吧？我怎么来的？你骗来的钱你没了吧？你怎么没骗来的钱你输了？那个，你要来的就不弄那个嘛，要不那边来，我要去来交的。你留了要咱妈妈去的，留你要，他们家做啥我阿弟嘛，咱交的是了。
မင်းဒါတမင်သက်သက်ကြောပြီးတော့လာစော်ကားနေတာဟလားမဟုတ်ပါဘူးမဟုတ်ပါဘူးဟုတ်မဟုတ်ပါဘူးရှင်ဟိုပြီးတော့တန်တန်မမလို့လည်းမပြောပါနဲ့ရှင်ဟမ်ဟိုကျမမဟုတ်ဘူးဟိုကျမမဟုတ်ဘူးကျမကိုကျမကိုမင်းကဘာဖြစ်နေလဲကျမကိုကဒုက္ခိတာကြီးပါရှင်ဟိုဒုက္ခိတာလို့ဒုက္ခိတာဟိုကျမကိုကလေမျက်လုံးလည်းမမြင်ပါဘူးရှင်ပြီးတော့ကိုအောင်ပိုင်းလေးတည်နေပါဟိုတော်တော်ဆိုးတာပဲဟိုဝတ်ကြီးတာပေါ့နော်အဲ့ဒါဘာပါလဲမွေးရပါလားမဟုတ်ပါဘူးရှင်ဟိုအက်ဆီဒန့်တစ်ခုကြောင့်အဲ့လိုဖြစ်သွားတာပါဟိုကျမလည်းလေဟိုမန္တလေးရနေပြီးတော့ဒီမှာအခုဆေးလာခုပေးရတာလေဒီမှာကျမတို့ကခဏတဲနေတာပါဟိုအခုရဝေယဝတ်စားရပြီးတော့ဆေးကန်ကိစ္စရရောဆိုကျမစားရတော့ယူလေတေချာမစီစဉ်နိုင်ဘူးဖြစ်တယ်လို့ပဲစားနေကြတာလေအဆွတ်ဆော့အခုကဟိုဒင်းရဲ့ဟင်းတယ်လေးကိုရပြီးတော့ဒီမှာလေးရဲ့အခုအေးဟင်းလေးကိုစားချင်လိုက်တာလို့ပြောတာအကျမလည်းဒီနားမှာရှိတဲ့ဟိုတယ်လေးကနေပြီးတော့ဟင်းနေပါကျမသောက်ဝယ်ပေးမယ်လို့ပြောပါတယ်အဲ့ तू ကလေအေးဟိုတယ်ဟင်းလေးကိုစားချင်ပါဘူးလေအခုအနဲ့ရနေတဲ့ဟင်းကိုမှ तू ကစားချင်တာပါအဲ့ဒီဟိုမှာစားရလို့ရှင်သူတေးပြောပါပြီညီမလေးရေဆိုလို့လေကျမလည်းဒီအိမ်မှာအရေးစွန်ပြီးတော့အခုညီလာတောင်းရတာပါဟိုပြီးတော့လေလေဒီအိမ်မှာရှင်းတယောက်တည်းရှိလိမ့်မယ်လို့လေကျမမထင်ခဲ့လို့ပါထားပါတော့ထားပါတော့မင်းစောစောစီးရလို့ပြောလိုက်ပြီးရောမမစေတနာတရားမနှဲသလိုမယူနာတရားလည်းမကောင်းပါဘူးကွာဟုတ်ပါတယ်ဟုတ်ပါတယ်ဟိုရှင်းရဲ့ဥပဒေကိုကြည့်ရတာလေဟိုစေနာတရားကြီးမားပြီးတော့မယူနာတရားနဲ့ပြည့်ဝမဲ့မျက်နှာမျိုးပါအဲ့တော့ကျမသိပါကျမယုံပါတယ်ရှင်เนี่ยแต่ละတော့မြောက်ပြောနေမှာတော့လေမင်းကူညီတောင်းတဲ့ကိစ္စကိုလက်မခံငါရိုက်ရကြတော့မယ်ဒါဆိုရှင်လက်ခံတယ်ပေါ့နော်ဟိုအဲ့ဆိုလို့ရှင်လေဟိုထမင်းချိုက်ဆွဲစားဖို့ကျွန်မဆက်ပြလုပ်ပေးရမလဲငွေစကားမပြောနဲ့ငွေစကားမပြောနဲ့အခုစေတနာတွေဂယုဏတွေပြောနေတာဟုတ်ကဲ့ပါရှင်ဟိုမှားပါတယ်မှားသွားပါတယ်မပြောတော့ပါဘူးဟိုအဲ့ဆိုလို့ရှင်လေဟိုကျွန်မတို့ချိုက်ဆွဲစားဖို့ကိစ္စကိုဟိုကိုတော့ကကိုကီကိုကီလို့ပြောထားတယ်ကီဟုတ်ကိုကိုကီကလက်ခံလိုက်ပြီပေါ့နော်အေးပေါ့လေဒုက္ခိတာမောင်နှမဆိုမဟုတ်မဟုတ်ကျမမပါဘူးလေကျမမပါဘူးဟုတ်ကဲ့မင်းကဒုက္ခိတာဆိုအဲ့လိုဒုက္ခိတာမောင်နှမကိုကူညီရမှာဆိုတော့လေဟိုလက်ခံမှာပေါ့လေကောင်းပါလေကောင်းပါလေကောင်းပါလေငါစဖို့မှုတက်တန်းတစ်ချောင်းမှာဒီလိုအတွေ့အကြုံမျိုးတစ်ခါမှမရှိခဲ့ဘူးကွာငါလှုပ်ခဲတာလာကတွေငွေတွေမျောကိုပြီးလှုပ်ခဲတာကြီးပဲအခုလိုကူညီရတက်တက်ဆိုတော့ตู้ยาดาบ่นี่ซุบก้าวฮะบ่ตอบตอบพี่อมวยมวยธราอกาวรีนี่มึงอ่ะซ้าตองงานน่ะเลยตําบ่ว่าตุ้มตาจอกนี่ก็ได้มาเลยโอ้ยานี่กูบ้ามาบ่เป็นแม้เนี่ยทิ้งน้องทิ้งน้องนี่ซ้าเจ๋งทีละก็ยินดีอ่ะมาบ่พี่ก็ปุ้ยลงมั้ยเหรอถ้าเป็นแม้เนี่ยฮะเอาไปเต็มเลยซื้อยังกูยังไม่หลบไปเนี่ยล้ําไม่ชอบเนี่ยหนีไล่อยู่มิสเซ่แกเลยซื้อยังกูอ่ะบ้ามาไม่ชินเนี่ยๆเลยหนีไล่อยู่แม้แต่ทุกข์โหลชินเนาะกูยังแม้อแน่ซ่าแม้อแน่ตัดทาไล่บ่รู้บ่เนาะအမေမနဲ့ညီတာကကိုကြီးမစ်စစ်ကိုကြည့်တည်ကြည့်လို့ဘာမှမသိတော့ဘူး။ငကန်းကောငကန်းကောဟာပေါ့။ကိုရလေခင်းအောင်စားခြင်းဒါလို့အဘာမလုပ်လာပြောလား။မလေးကသူ့တနာအောင်ပြောလာတာနော်။လုံးဆိုတော့ပြန်ပြောမယ်။အဲ့လုပ်ပါလုပ်ပါမယ်။လူများဆင်းကိုလက်ကားထိုင်စားရမယ်သူတို့။သူတို့လုပ်ပါမယ်ညီမလေး။ပြောအဲ့ဆိုရှင်မလေးတော့အနာကြီးလာတယ်။ကိုကြီးစိတ်ကြီးလာနော်။ဟမ်ကိုကြီးဘာလို့ကိုရအဘိုင်းတင်နေလေ။လှုပ်လို့မရဘူး။ညစ်စိတ်လေးကဲ။ဟုတ်အောင်မဲဘယ်လိုမှပြေးရမှာလဲ။ခါနေချိန်မှတော့ဟုတ်ပါဘူး။ဟဲ့แกเปียไม่หลบล่ะหลบป่ะညီมาเลยหลบเลยสิอะกูเงยๆนี่ฮะญะลงห่มฉิดๆไม่จี้อ่ะโหเลยไม่สึกแกนี่แหละเงยๆนี่ล่ะอ๋อညီมาเลยตีนตัวไอ้ไล่เลยไอ้อ่ะนี่โนราเชิญทาเปลี่ยนจิ๋มดิไดชินเลยสินเนาะงามๆนี่เฮ้พ่อไม่ซะไปบารู้เล่นจิ๋มมาโหมาลีกูพี่อ้าหน้ากูก้าวไล่ตาพ่อกูเองโหไปทําไมใช่เนี่ยอยู่ไล่ป่ะล่ะกูโหลเช็ดปลุกท้าไปแล้วปะกันนี่บาแท้ตัวอลุชุบตาพอนี่มาเกษังชื่อว่ากุนญาญาจนว่าเลยโหทมิ้นญาไอ้โหลเทไปดาแท้สาหิงอะกูโหลแลยีตะบีเนี่ยซ่าတော့พอมีดาทุกเพชรเลยเนี่ยปูชินนี่หมู่ยาวอเนี่ยโอเคป่ะเยตุติมาเลยเนาะกุกี้มาเลยทมิ้นเท่เหรอเนาะเท่พี่บีล่ะลูกอ๋อกุนญาไบไบซ่าเลยลูกจ้าเอาเมนี่ดาโหเท่ไปแล้วเท่จนว่าเลยไอ้โหลจนแลยาเลยโหโอ้ကျွန်တော်မမိုးပမန်းနဲ့ချက်တောင်းတာကိုကိုရီတိုင်းအားရပါစားကျွန်တော်အဲ့လိုပြင်ချင်တာဗျဟုတ်ကဲ့ပါဟုတ်ကဲ့ပါညီလေးချက်ပြလိုက်ပါအဟင်းနေရာဆုံးတယ်ဟန်ကိုစားအဲ့ပါအဲ့တော့ရေကမ္မထမြင်းလားဟုတ်ကဲ့အားရပါချက်အားဟိုညီတယ်ပြလိုက်ပါဦးပြလိုက်ပါဟာဘိုက်တာနေအားပါစားဗျာဟုတ်စားတင်တယ်ပါ
จะตายไม่เก็บเลยอ๋อจะตายที่แม่มาดิอ๋อจะตายอยู่นี่ไหนล่ะฮะล่ะอ๋อดีดูดีดูกูกี้เหรอเฮ้ยอันนั้นอันนั้นยานาเนี่ยจะตายให้ไปดูที่ไหนกันอ๋อไม่ใช่ยานาไม่ใช่ยานาเราเก่าหนาเว้ยมาจะตายจะมาเทซ่าโอ้ยมุ่งถึงไหนอยู่ได้ไปกูยังไม่มาไม่กูกูอยากย้ายไปที่ซาดีจ้าส่วนเช่นนั้นเลยฮะแต่กูยังมาซ่าเอาไปเลยฮะไป มาดิมาสั่งเลยมาเลยเขียนดิเนี่ยบาดเจ็บอะไรเนี่ยเนี่ยเป็นเนี่ยรู้ป่ะเป็นเนี่ยรู้ก็มาจริงๆจีต้าเลยดิอ่ะมาดิมาพี่ตาพี่ตาอ่ะกูยังไงกูยังไงเลยอ๋อไม่รู้จีตาตายมีเลยมาทำไมเราอยู่ยังไงเนี่ยเลยส่งมาส่งไปจมอยู่มาคู่จอยเราพี่จอยอยู่ยังไงอะไรเฮ้ยไอ้เหี้ยกูเดินแทบไม่ไหวแล้วกูอยากกูเชื่อสาวบ่อันนี้นี่ว่าจะไปบ้านมันจะเราไปบ้านไหมอ๋อไม่ยุติไม่ยุติเราไม่ได้เนาะ ไม่ยุติอ่ะสามเนี่ยเนี่ยเนี่ยตัวเองเนาะอันนั้นยังไม่ยุติอ๋อนั่นไงก็หนาไม่ว่าหรอกอ๋อเงี้ยที่มาบอกจะน้องกูจะนั่งจะน้องเทปไปไหมเนาะอ๋อยูมาบาดไปยูทุนน่ะเอ้ยยูทุนไม่ใช่ไปไหมยูทุนไม่ใช่ไปไหมเนาะทำยังไงล่ะมันดีเขาจะส่งเลยใช่เขาอยากอยู่อยากไปกูยังมาแล้วเขาคงเนี่ยก้าวเลยก้อนเลย ก็เลยจะกูกี้อ่ะกูกี้อ่ะเส้นเนี่ยสับหมูตัวจะมาแล้วใช่ไหมอ่ะงาจะดูเรื่องนี้เราแล้วมันขำมาเนี่ยมาจะมาเช็ดได้ที่ไหนย้ายมาให้หนูบาดที่หนูมีจีบอ่ะให้หนูเช็ดได้เลยให้หนูบาดเลยเช็ดได้เลยมีจีบอ่ะมีจีบอ่ะมันพี่หาผู้ใหญ่มาเพื่อไม่ตายในเรื่องย้ายมาปูเรนมาเรียกอะไรย้ายขวานล่ะปูล่ะปูล่ะปูล่ะมาพกกี้ขวานอะไรอ่ะจะเจอคนไหนล่ะโซ่เนาะโอ้ยอ่ะเราโดนมาปูเบา มาเลยกูเฮ้ยที่นี่เราปูนั่นเองเยอะเยอะที่มาควักกูแค่ตาเนาะยากเลยควักกูแค่ตาเนาะยากไปอ่ะตัวเก่าหน้าเบี้ยเห็นอยู่อ่ะตัวเก่าหน้าตัวเก่าหน้าเฮ้ยเจ๊งได้ตัวมาหน้าเว้ยหนูเลิกกับมันด้วยเฮ้ยเดี๋ยวเฮ้ยเจ๊งอันนี้เฮ้ยเจ๊งอันนี้อ่ะเดี๋ยวเราเอาลูกชิวชิวนี่เนี่ยเอาอยู่เนี่ยเฮ้ยเดี๋ยวเฮ้ยเจ๊งเป็นลูกบ้านเนี่ยคิดว่าคุณยืนเจ้าลูกอะไรเสียวอะไรลูกเบี้ยเออเสียวอะไรสม
င်းသေးတယောက်နဲ့ဈေးဝယ်တယ်ဆိုပြီးမတွေ့ဘူး။မရောက်သေး။ဘာလို့လဲဆိုတော့မကြည့်ဆိုတော့ချင်းရောက်နေ။အိမ်အောင်ရှင်းမဖြစ်တော့ဘူး။လေအိမ်အောင်ရှင်းမဖြစ်တဲ့အခါကျတော့ဒီဈေးဝယ်ကြောင်တောင်းဘူး။ကိုယ်တိုင်တောင်းဘူးယူမှသိချတော့ဘော။ဟိုစကားကြားဘူးတယ်မလား။လိုင်းပေါက်တယ်ဖားကောက်။ဖားဆိုင်လို့လဲ။ဆိုင်တော့ဘောအိတ်အိမ်မှာမီးဖို့ကြောင်အရေးကြီးဆုံးပဲမီးဖို့ကြောင်ကပေါက်နေလို့ရှိရင်ရှေ့ကအိမ်တော်ဦးကြီးကအနောက်ဘက်ကျပြလို့မှဖမ်းတယ်ဒီလိုလားဘောအဲ့ဘာလုပ်နေလဲလီးမနေလေကြောင်မလို့ဆိုဟာကဲတော့အဲ့လိုလီးရတယ်ဟမ်ဘာဘာဖြစ်လို့လဲဟာအဲ့လိုမလီးရဘူးလုံးလို့တော့စစ်စစ်ဆက်ပြေးချာလောက်ရတယ်အဲ့လိုမလီးရဘူးဘယ်ပဲဟုတ်ပြအစီးတော့မရှိပဲလီးဟောအစီးမဖြစ်ဘူးလေလီးရတော့ပို့လွှဲတာဘောဟုတ်တယ်။ဒီမှာဒီကတူဒါလေးနားပြလိုက်ပေါ့။သွားပြတာ။ဒီမှာဒီအစီးလေးပါလေပထမဦးဆုံးဖြီးရတယ်။နော်။ယူရနေစားလို့ဖြီးပြီမပြီးသေး။ကြိုက်တယ်ယူကတုတ်တဲ့အတွက်ယူလေးတနောင်းလေးနည်းနည်းထူပါတယ်။အော်။အဲ့ဒါမှအချူချင်းဖန်ဆက်အရသာအားလုံးယူတဲ့ဝင်စားလို့ကောင်းမှာပေါ့။အဲ့လိုလား။အော်ဒါကတော့ကြီးကအစင်းမြေစပုံမှုဆိုတော့လုတ်တက်မှာပေါ့။မဆိုင်ဘူးလေကေကေအလုပ်တစ်ခုဆိုတာတိကျင်စိတ်တက်ချင်စိတ်ရှိမှကြွချင်မှာပေါ့အခုဆိုရင်မကြီးကေကေဒီအချက်ပြုတ်လို့လေစိတ်ဝင်စားပြီးတက်ချင်လာပြီးဟုတ်တယ်မဟုတ်တက်ချင်မှာဘူးတက်ချင်ဘူးဘာလို့လဲဟိုတိုင်းရအောင်ကေတက်စရာမှမလိုတာပဲဟိုဖြီးရှိနေရတယ်ဖြီးရှိနေတော့တက်တယ်ဟိုမဟုတ်ဘူးလေအဲ့လိုမဟုတ်ဘူးလေဟိုဒီမှာနေတော့ကတော့ဟိုကေးရှိနေရောကေးချက်ကြရစားမယ်လို့အမေလေးပြန်အောင်တော့လေလေဟိုဒေါ်လေးတို့ချက်ချွေအောင်စားမှာလေရဟိုကိကိတက်စရာမလိုပါအဲ့ဒါပြောတာအဲ့လိုတော့လည်းမဟုတ်ဘူးလေကိကိရဲ့မိမတို့တတ်တဲ့အထာရတ18ရက်တည်းမှာဒီအချက်ပြုတ်လို့ကအရေးကြီးဆုံးပဲဟာအထာရတ18ရက်အဲ့ဒါယောက်ျားလေးတွေတော့မဟုတ်ဘူးဟုတ်ဟုတ်တာဟိုဒါမဲ့ဒီခေတ်ဒီကလာကြီးကယောက်ျားနဲ့မိမရှင်မုံတန်းနေတဲ့ခေတ်ဆိုတော့ဒီယောက်ျားတွေတတ်တဲ့ပညာတွေကိုလည်းမိမတွေတတ်တာမကောင်းဘူးလားဟာမကောင်းပါဘူးအဲ့ဒီအချက်ပြုတ်ကြီးဆိုလို့ရှင်လေကိကိလုံးဝခွာနော်ပါဒီလိုမိဖို့ကြောင့်နဲ့ပါလေငပိရင်နဲ့နေငံပြိုင်နဲ့နေနန်းစောနာဘလုံးမခံနိုင်ဘူးအခုတော့မှလေပြို့အားနာလို့လောင်းဝိုင်းလုပ်ပြီးရ
ပါဒီတော့ပြီးတော့တို့ကတော့ပြန်ပြီးကျေးဇူးတင်အောင်ဟုတ်လားဟုတ်ရပါတယ်ကျေးဇူးတင်စရာမလိုပါဘူးကဲရပါတယ်ဆိုလို့ရှိရင်လည်းဘုံလောက်ကိုအခွန်ခွာလာလိုက်မယ်ဘုံလောက်ကိုခွန်ခွာလိုက်တော့ထဲကဘာသွားစားတော့မှာလို့ဘုံလောက်ကိုဆိုတော့ခွန်ခွာလာမှာမကြီးအော်ဝင်အပွေးလေးတွေပုံတော့မှာလိုလေးချက်လိုက်ရောဟုတ်လားဟာခေးရလေကွာချမင်းချက်တာနဲ့လည်းမပြောဟိုပကြီးဆွဲတလူလူဘူးဘူးထူတယ်လူလူနဲ့ဟုတ်လေဘယ်လို့ဆိုသေးသေးချာစနစ်တကျလို့အားလုံးအဆင်ပြေပါတော့ဟုတ်လားဟုတ်ပါဘူးလားဟုတ်ပါပြီဟုတ်ပါပြီလောက်ပါမယ်ကဲပေးကီးဆိုတဲ့တိုင်းတော့ကီးရအောင်ဟာပါပါဟိုမဟုတ်ပါဘူးဟိုကီးကညင်းနေရှစ်တယ်လို့ပြောတာအော်အဲ့ကီးဆိုတဲ့နာမည်နဲ့ပတ်သက်ပြီးတော့မရှင်းစရာသေးဘူးနော်ဒါဆိုရင်ထူးတော့မရှိပါဘူးဘုံရံတော့တော့ရမ်းစော့တယ်ကွာစော့ပြီးတော့အေးတော့တယ်ကားတော့တယ်အမြဲပြအဲ့ဒီကနေစာပြီးကီးဆိုတာဟာကဲကဲဒါကြောက်ကောင်းလို့ဖြစ်သွားတဲ့လူမျိုးကပိုက်ဆံတယ်။ဒါလေးကိုလည်းဟာကဲကောင်း။ဈေးရပြန်လာကြားနာပြီ။ဘုခါမပါလို့ပြီလား။ဟိုရလည်းဈေးရပြန်လာဈေးချင်းရိုင်းပေးလို့သူချက်တာကိုပဲအခမ်းအနားဆောင်လို့ရမှာ။ဒီနေ့ကတော့လည်းဝိုင်းကူလို့ပြရသေးတာပေါ့။ကူလို့တာတော့ကူလို့တာပေါ့မှာတော်တော်ကူလို့တော့အဲ့လောက်ကြာရင်နှခုဘခါမှရောက်သားလေးတယောက်ကပတ်ဝန်းကျင်လေးလို့ကောင်းမလား။အဲ့ဒါမှပြောလာပြီ။ဟာကိုရလည်းတွေ့လူကောင်းမယ်ပြီးတော့စိတ်ချပါပဲ။အားကြောင့်ဒီမှလေးနေတဲ့အချိန်ဆွဲတော့ကူလို့ပေးနေတာ။ဟုတ်ကဲ့။ငါများကူလို့ပေးနော်။လာလာအကျွေးကောင်းမှုလာတာအကျွေးမရပဲယောက်ျားရကြီးကြံတော့အောင်ကိုင်းနော်ညီမအဲ့ဒါပြောစရာလားအကိုမိုးတော့အကိုနေရနဲ့ဆုံးမနေတာလေကိုင်းဘယ်လိုပြင်လာကိုင်းမကိုစူတာပဲကြည့်ကိုင်းတက်ကနကဲကဲကိုကြည့်ပြီးစကားတွေပြောနေတာဟာလားဟောဟုတ်တယ်လေကျွန်တော်ညီမကျွန်တော်ညီမတက်မိနေတာဟဲ့ဟောလည်းမမြင်တဲ့လူကညီမနေမှာတက်မိတယ်ဟာလားဟောဒီလိုခင်ဗျဟိုကျွန်တော်ညီမလေးတွေအများနဲ့စုံနေကြတယ်လို့ညီမလေးဘယ်နေရာမှာရှိတယ်သူ့အတန်ကြတာနဲ့ဟိုမျက်နှာလှည့်လဲမိတာအဲ့လိုအကျင့်ပါနေလို့ဩတော့ဟိုမှာဟိုကိကိပဆိုင်ကြံခဲ့လို့လာပြတာပါဩဟုတ်သားပဲကျေးဇူးပဲနော်နင်းနေကြရင်လက်ခေါ်လိုက်ပြီနော်ဩဟုတ်ပါဘာလာမနော်ဟုတ်ပါပိုက်စားနေလားအစားနေပေါ့我的手上的肉啊剩下的肉这两天就回来没呢哎金哥金哥怎么样啊对了对了钱哪里那是没要去哪里没要去哪里爸给给家嘛哎故意家里啊妈故意要的他给你故意把我抓起来他进你吧我看能够干嘛好他故意要的过我干的时候你离开我妈不啊别说离开我家嘛来高没你这样我们那我拿着进你吧我看这个故意要的妈妈吧故意要念啊你不要去哪他上来了你把你的把上来了你的把上来了我打了钱你的钱吗我有个一笔要你吧他拿笔的你笔我留了笔呀笔呀哈笔呀笔呀哈哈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 ဟိုတခေါက်ကလွဲသွားတာအာနာလိုက်တာညီမရဲ့ဟုတ်ပါရဲ့အမရဲ့အမမာတကယ်အာနာတက်လို့ရှင်လေအာနာဖို့ကောင်းနေပါပြီကျွန်မလာနှစ်ခေါက်ရှိပြီဟိုသိပါရဲ့ဟိုညီမလေးကပြောပါရဲ့ဒီတခါလေးကေကေတို့လည်းလာကြိုးနှက်သွားအောင်ကေကေတို့ဘေးစားရှိတဲ့က3000ပေးလိုက်မယ်နော်ဟာ3000တော့ကျိုးရရ3000ပဲခင်ဗျာပတ်နေစမ်းပါသူပြောတာကြက်3000ကိုပြောနေတာ3000လောက်ညီမအမအမကပြောတော့ကျွန်မတို့အာနာတယ်အာနာတယ်အခုအမပြောတဲ့စကားလေကျွန်မတို့ဆောင်ကားတယ်လို့ဖြစ်နေအမပိတ်ကြစဉ်းစားကြည့်ဦးအမတို့စီကကျမတို့ရစရာရှိတာ30အိုးကျမတို့အမကပေးမှာ3000အဲ့အမဘာစကားပြောတာလဲဟာလေညီမလေးစိတ်ထိတ်လေလူလေးကကြွေးတောင်းခိုင်းတာလေနော်ရံပြဖို့လာတာမဟုတ်ဘူးအရင်လိုလားသူ့တက်တာကိုယ်ပြေးပြေးပြေးကဲအမအမကျမတို့3000ပဲပေးမယ်ဆိုရှင်လေကျမတို့မယူတော့မန္တလေးပဲပြန်တော့ဟုတ်ညီမရဲ့အဲ့လိုတော့မလုပ်ပါနဲ့ဟိုအမအစင်ပြအောင်လုပ်ပေးလိုက်မယ်နော်ညီမလေးဟိုဒီနေ့ရောင်းတာဘယ်လောက်ရှိလဲပေါင်းပြီလားဟုတ်ဟုတ်ဟိုကလေဟို2000ခွဲ3000လောက်တော့ရှိရဲ့ဟုတ်ဒီတော့လို့ညီမလေးရဲ့ဟိုအမမပါလာတဲ့ပတ်စံရဲ့ဒီကရောင်းထားတဲ့ပတ်စံနဲ့ဆိုလို့ရှိရင်ဟို3000ပေးလိုက်မယ်နော်ကျင်းတ်ပြီလားဟိုရတယ်ကလေးတို့အပြင်းသွားကန်ဒီဘာများမှောင်လဲလို့လာကြည့်တာခန္ဓာကားကြီးတော့ကတာပြင်းသွားကြတာလားဟုတ်တယ်ဟိုကင်းကိုပြင်းဖြစ်သွားကြတာလေဟမ်ကိုကိုရင်းရိုက်လိုက်သွားတာလားအမဟုတ်ဘူးဟိုကင်းသွားတာအကျေသက်သက်မှာဟောဟိုကပြောအကျေးတောင်းလို့ဆိုတာဟုတ်တယ်ဟိုယူဇနာပလာဇာမှာလေအမလေးကိုပစံကိုသွားတောင်းတာမှာမလွယ်ပါဘူးကီအောက်ချနောက်ချနိုင်လိုက်တာလေလော်မာရောဟမ်ကိုရလဲလေပါလာတော့ဘာမှအားမကိုရဘူးအဲ့မလိုက်ဘူးဆိုလိုက်သွားတာလားကိုအမဟုတ်ဟိုပါပါပါလာ
လဲဆိုတာဟိုမန်းကလေးကနေပြီးတော့ဒီကိုကြီးကပန်လာလေအဲဒီကတော့သူ့ခေါ်တော့လွယ်မရဆိုဘာမှအာမကိုရအဲ့ဒါကိုပြောတာအေးဘော तू ကတော့ဝေးနေတာလေဟိုဘယ်ရပါမလဲဟာနော်ကေးတယောက်တည်းတော့ तू တယောက်တည်းခန်းထဲမှာတော့ခတ်ပြီးတယောက်တည်းထားခဲ့တာလားဟုတ်တယ်လေပြင်းနေတော့ခတ်ပါလိုက်တာဟာနောက်ကိုအဲ့လိုမလုပ်ပါနဲ့အရေးကြောင်းပေါ်လို့ချင်းဘယ်လိုလုပ်မလဲ तू ဒုက္ခရောက်နေမှာပေါ့ဟိုနောက်ကအပြင်းသွားမယ်ဆိုလေဟိုတို့အကုန်အပ်ခဲ့နော်ဟုတ်ဟိုအဲ့ဆိုလို့ချင်းနောက်တစ်ခါကြလို့ရှင်အိမ်တော့ရောအိမ်ရောကိုကြီးရောကျအခဲလိုက်မယ်အဲ့လိုအခဲမှာအစိတ်ချရမှာဟုတ်နောက်ပြဟိုအကျွေးတောင်းနေဆိုတဲ့ကိစ္စလေမိန်းကလေးတယောက်လည်းရှောက်တောင်းတော့ဟိုမလေးမစားဖြစ်နေမှာပေါ့ဟုတ်တယ်ဟိုလိုအပ်ရင်ခေါ်လေးထုတ်လိုက်ပြီးမှာပေါ့နော်ဟုတ်ဟိုလိုအပ်လို့ရှင်တော့ကျကိုခေါ်ပါမယ်ချိန်မျိုးခေါ်ပါကွန်နီတာရောမနေ့ပြပါစားခြင်းသေးလေကျွန်တော်ဗားချက်ပေးရမယ်ဟာကျေးဇူးပါပဲအပကိလေအကုန်ကြိုက်တယ်တိုက်တာချက်အကုန်စားမှာပဲနော်ဟုတ်ကဲ့ဟုတ်ကဲ့ဒါဆိုကျွန်တော်ညနေစာချက်လိုက်အောင်မယ်နော်ဟုတ်ကဲ့ဗျာဒီကောင်ပါကောင်လားဒီကောင်ဒီဘုတ်တို့ကြာဟာကိုကြီးကိုကြီးသူ့ရောင်တက်တယ်ဒီကသူ့ရောင်လာရတယ်ဒီကောင်ပါကောင်လေးကစက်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 ဒီကောင်ပါကောင်လေးကွာလေဒီကောင်ရည်ရည်နေလူများရောင်တာရည်ရည်နော်နေလဲလိုက်မရောင်ဖို့ရည်ရည်ဟာညီမလေးမရောင်တတ်ပါဘူးနော်အဲ့ရောင်တော့ပြောတာမဟုတ်ဘူးလေနင်ရောင်ရောင်ပြီးစကားရင်ပတ်ထွက်တာလေဟာပြောလို့လေကိုကြီးကပါလာပြီးအားမကိုရပါဘူးလေအဲ့တော့ပြောရတာကိုကြီးရလေညီမလေးရောင်လို့ပြောလိုက်မယ်လေညီမလေးကိုစကားကိုပြန်ဖြီးလိုက်တယ်လေနော်ညီမလေးပြောလိုက်တယ်မန်းနေလေးတွေပါလာတာလို့ပြောလိုက်တယ်ဒါပေမဲ့သူကဘာမှမသိငါမဖြစ်ဘူးနော်ညီမလေးဘက်ကအားလုံးပြီးရယ်ကိုကြီးဘက်ကလားပြီးပါစေဟာဘာလို့မပြီးရပါလဲပြီးတော့လွန်နေပြီဟာလူကတော့လောလောပဲဒီတိုင်းနေရတာကျန်အောင်မယ်ရေနားပြပါခင်ဗျာရွေရွေကြီးရလဲဟိုဟင်းချက်ပြလိုက်တော့လေဗိုက်စာလာပြီအော်ကိုရလေဗိုက်စာပြီတဲ့နေပါဦးကြီးအဲသမင်းဆိုတာနေ့တိုင်းစားနေရတာပဲဖြေးဘောကိုမီးเสียရှိဘူးဗာမင်းမာလဲဟိုခေတ္တကိုရန်ကုန်လာတာဟိုအကျွေးတွေတောင်းเสียရဆိုတာဟောပြီးတော့ဟိုအကိုစိတ်ကူလာတာမလားဟုတ်တယ်လေတခါမှလည်းစိတ်ကူတာမတွေ့ဘူးနော်အော်ကုပါရဲ့ဟိုကုတယ်ဟိုကုတယ်ဘယ်လိုကုလာလဲမသိဟမ်哦ဟိုကိုရရဲ့ယောဂါလေဟိုအဲ့လိုမျိုးအောက်ပိုင်းတည်တဲ့ယောဂါဆိုတာဟိုအင်္ဂလိပ်ဆရာဝန်နဲ့ရောဗမာဆရာနဲ့ရောနှစ်မျိုးစုံနဲ့ကူရတာဟုတ်လားဒါပေမဲ့ဟိုအင်္ဂလိပ်ဆရာဝန်လာတာလည်းမတွေ့ဘူးဗမာဆရာဝန်လာတာလည်းမတွေ့ဘူးကိကိတို့စီကန်းသွားလာတယ်မတွေ့ဘူးအဲ့ဒါကြောင့်ဘယ်ချိန်ကကူရတာလဲမတွေ့လို့ဟိုဗမာဆရာကလေအရန်နာမည်ကြီးတာအဲ့တော့ तू อ่ะလောက်ကလည်းအရန်ရှုပ်တယ်လေအဲ့တော့အိမ်ကို तू อ่ะတလားနေတော့မှတစ်ခေါက်လောက်လာကြည့်ပေးနိုင်တာဟို तू อ่ะလင်းသေးတွေရောတောက်သေးတွေရောပေးသွားတာလေအဲ့ဒီသေးတွေကိုကိကိရကိုယ်ယူလင်းပေးရတာโอ้อะไรเจ้าซินซ่าเนี่ยตะค้ามาเลยซีกันตั้วแล้วไม่ถูกล่ะกูล่ะแล้วไม่ถูกอูแล้วพี่รอโหอะกุโลเวทนาဖြစ်နေတယ်ယောက်ျားရင့်มาอีเดียวโหกีเกโลแมงกะเลเดียวก็ปิ๊ซุနေแล้วสว่าโหอสินมะปีเยล่ะโหลกุญีลุงกูပြောหน่อคันเนกะยะดิเวยะบาเนโหกีเกอ่ะลิโกยิโหปิ๊ซุနေจ้าสรเอาจิ้นหยาနေบาบิโหลิตุตุตั้วลุล่ะลุลวยอ่ะโหคุยเช็ดเลยบาดิวะไม่ไปได้หูล่ะอ้าวเวลาไปบาเดဟုတ်တကားမလည်းမတွေ့ဘူးနော်။အော်ဟိုဒါကဒီလိုရှိရလေ။ဟိုကိုကြီးကလေအဲ့ဒီဖိချဲယူမြင်လို့ရှင်တဲ့။ဟိုစိတ်ချက်တွေပိုကြရဲတဲ့။အဲ့ဒါကြောင့်အဲ့ဒီဖိချဲလို့သူမမြင်အောင်ဆိုတော့အခန်းထဲသွားသိမ်းတာ။အဲ့လိုတော့လည်းဘဲုံနဲ့ကြီးကြီးရဲ့ဖိချဲလေးနဲ့မှသူသူ့အာသူ့ကိုကျင်စိတ်တွေပေါ်ပြီးပိုသွားတည်သွားလဲကိုယ်တိုင်သွားလို့ရတယ်။ဒါမှလှုပ်လှုပ်ရှားရှားလည်းဖြစ်ပြီးတော့အာရုံကြိုးတွေတော့ပို့ပြီးတော့လန်းဆန်းတက်ကြွလာမယ်ရဲ့။သူဝီချက်စီချင်ကိုလည်းပြောပြရအောင်။ဟာရရရရ။မပြောရတော့ကီ။ဟိုအခုကီးပြောတဲ့စကားတွေကိုလေ။ဟိုကိုကြီးကိုကိကိရပဲတေချာပြပြလိုက်ပါမယ်။ကီးကဒီလိုပြောတယ်လို့နားလည်အောင်ပြပြလိုက်ပါမယ်။ဆက်သွားတယ်။ဘာလို့ဆိုသူတနေရာထဲမှာထိုင်နေတော့လေ။ကြောချင်နေဆိုင်ယောဂပိုတူးသွားမယ်ဆိုလို့ကွာ။ကဲပြင်းထည့်ပေးမယ်နော်။တတ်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 ဒီကောင်ပါကောင်လည်းဒီကောင်။ဘာကောင်မှမပါဘူးကီး။ခမင်းဆိုင်ပြီးပါ။ဟာလေကီးတကယ်ရောင်လာလို့စမ်းကြ။ဟမ်။မဟုတ်ပါဘူး။ဟိုခမင်းချက်လို့စင်းနေလေထဲလို့ရအောင်လို့ကြိုက်ဖွင့်ပေးရ။ထည့်ပြီးတော့ခဏစား။ဟဲ့ဘယ်ဆောင်လဲ။အဲ့ဘောလာဆိုတော့ဟောဒီကလာမရှိတော့ဘောတာဝန်တာ။ဟာမာသူကနောက်ထပ်လိုက်တယ်ဘောလိုက်တော့။ဟုတ်ကဲ့။ဒီတော့သိရနော်။သိရ။ဒီရှင်သွားပြန်ပြေးနေဆောင်နေတယ်သိရမလား။သိရ။အဲ့ဒီလိုညလုံးနေမြင်လား။မြင်လေ။အဲ့အဲ့ညလုံးနေကဘာသိတယ်လဲသိရပါဘူး။သိသိလား။သိဘူး။မသိဘူး။ဟာလူလေလူလေဘောတာလူကြီးရောပြောရင်ငရေတိရသာမင်းသိလားသိဘူးလူတွေနဲ့လူတွေမှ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 လူတွေခက်ပြီကစားပြန်နေရရှောက်လို့ဟာနေဘူးထဲမှာချုပ်စုပ်ကြုတ်တာကစားနေရတာလားဒီဆုပ်တယ်နေတော့ပါမှာလို့ဟာပါဘူးနေဘူးရတယ်ကိုယ့်ကတော့ကစားဟာဘာလို့ကစားမှာကိုစားနေရဟဲ့ဘယ်လိုဖျောက်ဖျက်ပြောင်းဖျက်ပြောင်းဟာဟိုဘက်ကန်ဆက်တက်ခံမှာလေဟေးကိုစားနေတမျိုးသူလိုင်းနောက်ရှာတယ်သူ့ကိုနည်းနည်းပါးပါးသုံးမလာသုံးမအောင်ငါရွက်ကြီးငါခလင်းမဟုတ်ဘူးဒီမှာကိကိုလိုက်နေတဲ့လူအချင်းချင်းဆိုရင်တော့တစ်ချင်းလဲပလိုက်ဒီသာတလီသာလဲကြည့်
မန္တလေးကဘသူမှမကြောက်လို့ရန်ကုန်မှာတယောက်ထဲလာနေဟဲ့ဟဲ့မင်းစကားပြောတာရှင်းလာပြီရှင်းလာပြီလားဟောဒီလူကိကိနောလိုက်နေတာမဟုတ်ဘူးကိကိမရဲ့ယောက်ျားယောက်ျားကကိကိမယောက်ျားလားဟုတ်တယ်ငိုရေတို့ရတာဝမ်းသာတာဘာလို့ဝမ်းသာမှာဘာလို့ဝမ်းသာမှာဘာလို့ဝမ်းသာမှာမကြောက်ရင်ဆိုမများကြီးကိုတော့တော့မှာအောင်ပါလူတော်လည်းလာရအောင်ပါကောင်းပြီနောက်ဟောဝင်းမောဘာလို့လဲဒီလိုပါတော့မှာပြည်သူတို့တုတ်ထွက်ကုန်မယ်နေ့တူမောဟောလေး95ဖြစ်နေတာဟာမင်းအဲ့လိုပြောတာဟာဒီအဆောင်မှာထားမလို့လားအဲ့ဆိုတော့ကျမခန်းပြောင်းမယ်ပဝင်းကျန်လုံးဝမတက်ပေမဲ့ location ကိုသဘောကျတယ်အဲ့ခန်းကပဲပြင်တယ်ဒီလေးကအောက်ပိုင်းသာပြည်တာတော့တနာရကမပေးသေးဘူးသူဒီနေ့တော့နေရဆိုတော့စိုးရင်လို့အနီးကပ်တည်ခင်တာအော်အနီးကပ်တည်ဒီတည်းကအနီးကပ်တည်ချင်တာဟုတ်
မတော့တာဗျာ Oh sorry စကားပြောမှတော့လူတို့ဟိုကိဟိုဒါဆိုကိုအမတက္ကစီငါးလာလိမ့်မယ်နော်ဘူးဆောက်အေးအေးစီလေတက္ကစီဘူးတို့ကိုရှင်းပါ့မယ်ဟုတ်ပါဘူးမြန်သားငါလိုက်မြန်သားငါလိုက် Okay ဗေးတော့လိုက်မယ်နော်တော့ကိ Oh hey sorry ဟိုကိနဲ့တော့နေအတူပဲတော့လိုက်မယ်နော်လာရအောင်ဟာယောက်ကိမင်းတို့တော့ရှုံတော့ပါမယ်ဘွာမင်းမင်းမရရတာငါတို့မပြောဘူးခါလေးတော့တော်တော်ကြည့်နေအလေးအဖေးအဖေးအားရပါတော့မရှိမပြင်အကန်းဘယ်ကြလဲကွာအားနဲ့လေအကန်းကြီးရောက်တယ်လေပွဲတော့အကန်းကကွာတူတူပဲကွာဟုတ်ရအောင်ဟုတ်ပြီလေဘာလဲပြောနေတာလဲဟိုသူကဟိုတောတငယ်ချင်းမှာကိုစံသိနေဟိုအဝေးပြေးဟာကြီးကားတယ်ဆိုမောင်းလေစံသိခင်းငယ်ချင်းဆိုလဲခိုင်ခိုင်းနိုင်လေနေပါစေအောက်မှာထိုင်နေငါတော့စဉ်းစားမခွဲပါဘူးကွာလကားတော့ပြန်တော့ကိုနေကျတော့အကုန်လေးကနော်ဟုတ်ပါဗျာကိုကြီးမမြင်မဆန်းနေဘာလျှောက်ဆန်းနေဟိုမလေးဒီနေမှာပေါ့ဟောဟုတ်တာကိုနေ sorry sorryကျေးဇူးတင်ပါတယ်ဗျာ။ဟေးတတိပြန်တော့မဟုတ်လား။ဟိုခုံပေးလို့ကျေးဇူးတင်တယ်လို့ပြောတာ။ကျက်ကြီး။ငါတို့ဘိဆက်ပေးဦး။ဟောသူကကီကီတဲ့။သူကကိုနီတာတဲ့ဘွန်မန်းနဲ့ရောက်လေ။ဟိုကိုနီတာကြီးစိတ်ကူးဖို့အတွက်မန်းနဲ့လည်းရံကိုရောက်ပြီကြားလား။အာမတွေ့ရတော့ဝမ်းသာပါလေခင်ဗျာ။ဟုတ်ပါဘူး။ဆက်ဆက်ဆက်မနှုတ်ဆက်ကိုနီတာနဲ့နှုတ်ဆက်ဟာကိုနီတာမှာကျွန်တော်တကယ်ကျေနှုတ်ဆက်လိုက်ပါတော့။အာဟုတ်တွေ့ရတော့ဝမ်းသာပါလေ။ဟေးဟေးဟေးလူ။ကြာခရမင်းကခမချက်ခမချက်ခမချက်မလို့ကြမှာတော့ဒီမှာအကားမှာဆိုဒီမှာချက်ခိုင်းတယ်။မင်းဒီမှာလာတောင်းတယ်။ဟုတ်ကဲ့ကွာ။တို့ဘယ်လိုကွယ်လို့ဒီမှာတက်ခါလဲ။အဲ့အကောင်ကြီးအကောင်ကြီးကိုကြီးကငါလည်းတွေ့နေတယ်အကောင်ကြီး။မဟုတ်ပါဘူး။ဘယ်အကောင်။ဒီလိုမှနေလို့ဖြစ်ပါလိမ့်မယ်။မမောက်မမောက်မမောက်။ဒီလိုမင်းလေးမလို့ပြန်ပေါ်လာဘူးညမဆရာကြောက်ဘူး။ဟုတ်တယ်မဟုတ်လား။ဟုတ်တယ်လေ။ဟုတ်ပါဘူး။ဘာလို့ဆောက်ကြတာခေါင်းလဲ။ကိုကောင်းနေကြတာဒီမှာလေးကိုအေးအောင်ပို့နေတာ။ဟုတ်ဟုတ်ဟုတ်ဒီလိုအားလုံးကဲကိုငါတော့အရင်နာရည်လားကိုရနှဲကျင်လို့တဲ့ကိုကီလိုစကားပြောလို့ရှင့်လေးခင်းကျမှာပဲသွားပြောလိုက်ပါလားဟုတ်ရှင့်ရှင့်ရှင့်ရရကီရရရဟုတ်ရှင့်ပေါ့ဒါဒါအဲ့ဒါကိုခတ်သွားလိုက်မယ်ဟုတ်ဟုတ်มันไล่มั้ยดิไล่ๆมาเอาก็เลยแล้วใครก็ตามกูอ่ะอะไรลงไปอ่ะมันจะขี้สุดออกมาอ่ะขี้อ่ะดิเจนโนลงโนมาหมดเลยพี่รอญาติเลี้ยงก็เลยซื้อก็อเส้นนี่ไปพี่เออพูดละแต่อาจารย์ลงมาไม่ใช่ไม่ลงไปนะกูอีอ่ะกูจะเพ่ตอกจริงๆญาติลงไปแก่ไปบ่หมูญาติอ่ะกูอ่ะใส่มาทันจินน่ะลูกอ่ะกูอ่ะเลยใส่มาตอกเลยละเพ่เนี่ยไอ้มาตอกเลยละเพ่อึดๆไปแพ้ใส่ให้ตอกจริงๆญาติลงไม่ดูญาติลงมาไม่ดูละเพ่มาทันละเพ่เนี่ยตอกบาเลยกระเซ็ดก็หน้าตองตะชินเลยเนาะพี่รอเนี่ยเจอนี่ชิ้วฮ่าๆကျတော့လေကောင်မလေးကြည့်ရတယ်လေ။ညာကြီး तू อ่ะအဲ့ဒါပဲ။လုတ်ပါညီမလေးရေအချိန်ကြာလုတ်လုတ်ပြန်ကုန်။လုတ်ပါတော့ကိုရောတော့ကြာတွေ့သွားအောင်။မတွေ့ပါဘူးလို့ကိုပြောနေတာ။ကိုရတယ်လေခက်လေးလို့ပဲတွေ့ပဲလိုက်ထဲနေတာဘာမှလည်းမသိဘူး။အဲ့ဒါနော်အခုအရင်ကမဆန်တော့အချိန်ကြီးကြည့်တာပင်ပြတ်တက်လာလို့ဆိုတို့အချိန်ကြီးကြည့်မှတက်။ဒီပိုက်ပါလေလုတ်အမြန်ဖွင့်ပါနော်အဲ့လိုပဲကိုစင်းနေကြ။တီးတီးကိုတွေ့လိုက်တာနဲ့ကိုတရေတပတ်ကိုတွေ့လိုက်ရတယ်ဘာလို့လောက်အောင်လဲဟွာလေဟိုကိကိအဲ့ဟာလည်းမလို့ရလို့ချင်ရဟိုကိကဈေးတော့မလို့အဲ့ဟိုတကားမလိုက်ရလေဟိုရုပ်ရက်ကိုကြည့်လို့မြင်တော့နည်းနည်းလန့်အောင်ဟိုကိကိဈေးတော့မလို့လေကိကဘာထိုင်လဲမလားဘာမှမဟုတ်ပါဘူးဈေးတော့ရင်မှားစရာလေးပါလေဒီနေ့ဟောဘာဘာမှကြာရှိလို့လေညမှာကိစားရဲ့တုံရေးထားပြီးသားလေဟောဟောဟိုချက်ကုန်းကုန်လေးပါလေကြော်ရအောင်ဘဲခန့်ကြဲအကြီးလေးတစ်ပြေးတော့ဘဲခန့်နဲ့ဘဲခန့်မင်းဝင်ခဲ့မယ်ဘဲခန့်လိုက်မယ်ကိုနီတားကြီးရောနိုးပြီလားနိုးပြီဟောစကားလေးတော့တပြေးမှာဟောရပါရဲ့ဟောကိုရကိုရင်းနေပါစေဟိုကိလို့ဆယ်ချက်တော့လောက်ထားလိုက်တော့လေလာရင်ဆင်းနေချက်ရတော့ကြာထမင်းစားနောက်ကြနေဦးမယ်ဟာနောက်ကြပါဘူးအစ်စ်မြင့်စဖုံမှုပါဆိုပဲလုံးဝအချိန်မီစေရမယ်နော်ဟိုကိုနီတားပြင်းနေမှာစကားလေးပဲတော့ပြောမှာကိုနီတားလေးအဲ့ဆိုလို့ရှိရင်ကိလေးသားမယ်လေနော်ကိုရဲကဲတော့မေမကီးကစကားလာပြောမလို့တဲ့သွားရင်နော်ကိုကြီးသွားရင်နည်းနည်းကြံခဲ့တော့ဘာဖြစ်လို့ဇဝဲပေါ်တက်ထိုင်နေရလဲဩကျွန်တော်ထိုင်နေတာဇဝဲပေါ်မှာလားဟုတ်တယ်ဩဒါကိုလိုက်ဟိုညီမလေးထားပေးတဲ့အတိုင်းထိုင်နေတာအဲ့ရောက်စိတ်ထဲမှာနောက်ကိုပြီးလို့မရပါဘူးလို့ထင်နေတာဟုတ်တယ်နေပေါ့ကိုနီတာဝတ်စားရတာလေအပြင်သွားမဲ့ဝတ်စားလို့ပြောရနော်တစ်လွင်တောက်ပါနော်။အော်အရန်တစ်လေလို့လားဟုတ်လား။ဟုတ်တယ်။အော်အဲ့ဒါကြောင့်ညီမလေးကပြောတာကိုကျွန်တော်အိမ်လင်းအဝတ်တည်တဲ့တခုမှမလျှော်ရသေးဘူးလေအဲ့ဒါကြောင့်အစ်စ်ထုတ်ပေးသွားတာဖြစ်နေ။ဟုတ်တယ်ဗျာ။အဲ့ဒါကြောင့်ကျွန်တော်ဒီဝတ်ကကြွချင်လာပြီ
ဘာဖြစ်လို့လဲကြာ။ဟောဒီလိုလေညီမလေးကိုလည်းဒုက္ခမပေးချင်တော့ဘူး။အော်ဒီကကိုကြီးကိုလည်းဒုက္ခမပေးချင်တော့ဘူးဗျာ။ကျွန်တော်ဘာဒုက္ခတွေပေးနေလို့။အော်မဟုတ်လေကျွန်တော်တို့နေ့စဉ်စားဖို့တောက်ဖို့ကိုကြီးကတောင်းရင်ချက်ပြုတ်ပေးနေရတယ်မလား။အားလည်းနားလာပါပြီဗျာကိုကြီးရဲ့။ဟုတ်တော့ဗျာဒါလူတယောက်ရဲ့ကံကြမ္မာနဲ့လဲဆိုင်ပါလေဗျာဟိုလူဆိုတော့တသက်မှတ်တဲ့ဘယ်တော့မှမသွားဘူးလေဟိုကန်းနေပေမဲ့တော်ကြကြိုက်ညင်ချင်းလဲညင်လာပါလေကိုရင်းကဘာဖြစ်တာမသိဘူးဒီနားနဲ့နေဟတ်သွားလားလို့ဩတကားလေးဖွင့်လာလို့ဖြစ်မယ်အေးဘယ်တော့မှဖွင့်လာလို့လေးဖွင့်လာတဲ့တာဖြစ်မယ်ဟိုကျွန်တော်ပြောသလိုပါဟိုလူတယောက်ကံကြမ္မာဆိုတာလေတသက်မှတ်တဲ့တော့ဘယ်တော့မှမသွားပါဘူးဟုတ်ပါလားဟိုကူမမြင်ဘူးဆိုမြဲကိုနီတာကြီးလည်းကံကောင်းလာတဲ့အချိန်ကိုကံစားတာတက်လာတဲ့အချိန်မှာဟုတ်ပြန်မြင်နေလာမှာပဲလားဟုတ်ဘာမှအားငယ်စံမရှိဟုတ်တယ်မှာလောကကြီးကဟိုမွေးတော့ကလည်းတယောက်တည်းသေတော့လည်းတယောက်တည်းဟုတ်တယ်လားဟုတ်ဟုတ်ပါတယ်ကိုကျွန်တော်တို့လက်ရှိတာပဲဟုတ်တယ်ဘာမှအားငယ်နေတော့ဟုတ်ကဲ့လို့လေကိုညာ။ဟိုဒီပြန်သွားရင်မှလို့တိတ်သွားလို့။ဟောမပြန်သေးပါဘူး။ဟုတ်ကဲ့။ဟိုကိုနေတိုင်းတောင်လည်းပြင်းနေမှာဆိုလို့ကျွန်တော်နေပေးနေတာ။ရပါတယ်နေရပါတယ်။အာ။ကိုနေဘာဖြစ်တာ။ဟောပါတော့ဘာကောင်ကြိုက်လို့ပြီ။ရလဲရလဲ။ရည်လဲရည်ချင်တယ်။စက်ကောင်။ကိုကြီးဘာဖြစ်လဲ။ဟုတ်စပေါ်ကြီးတော့ဘာနာပါလဲဟဲ့လားမဟိုဘေးဘေးอ่ะပန်ပန်ဟိုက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 ိုတိုင်းတဲ့နဲ့တိုက်ပြီလေကျွန်တော်လည်းတက်ပြီးသွားတယ်နော်ရပါတယ်ကိုကြီးကြားစားလိုက်ပါဟုတ်ရကျွန်တော်ပြန်ထောင်ပေးလိုက်မယ်နော်ရပါတယ်ကိုကြီးရေနေပါကနဘာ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 ဖြစ်သွားလဲဘာလို့អော်လာလဲဇမီထဲမှာជបោជបោអាយអត់បានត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 ាក់កែលុតាក់កែលុអាចោអូញញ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 ញဟိုကိုရီးယားမမြင်မဆန်းတဲ့ပန်းကိုတိုက်ပြီးသွားလို့ဟာလေအခုကြီးကိုပြစ်မထားနဲ့နော်ဟာကိုကြီးကလည်းနမိတ်ရှင်ကမြေပိုင်းရှောက်ပြောနေတာလေဟိုလေဈေးကပြန်လာလားဈေးကပြန်လာမဟုတ်ဘူးလမ်းမလေးမှာပတ်ဆိုင်ကျန်ခဲ့လို့အလားပြန်ယူတာကောင်းလိုက်ရညီမလေးအချိန်မီလေးအချိန်မီလေးဟမ်အော်အချိန်မီပါရဲ့ကိုကြီးကအစိုးရရှိရအခုဈေးပြန်သွားပြန်လာချင်းမဆောက်ဝေးလို့သေးတာအော်အင်းဟိုကိုကိုကြီးပြန်တော့မယ်ထင်တယ်အခုအချိန်မီအေးရိုက်လိုက်ဖို့နော်ညီမကိုနေတိုင်းဟိုအခုမှမနဲ့မိုးလင်းတာလေပြန်အိမ်လို့လားอ๋อดีโลยะญาติกาลงไปไอ้ห่าโอ้ไอ้ยิ่เป็ดตาโหตั้นนี่ไก่โหลอสิไก่ตาเลยทีมาโหญีมาเลียหูกองๆไม่ช่อไปอยู่ดิหาปู่ยะแล้วไม่เนี่ยไปช่อได้ดิมะเนี่ยช่อแล้วดินี่กองนี่ยะเลยโหตั้นนี่อันตรายเลยลอสิไก่ดูกันมานี่ไอ้ฉิมึงไก่กูဟုတ်ပါပြီ။ကဲကိုကြီးလည်းအိတ်တော်မယ်ဆိုကိုကြီးလည်းပြန်တော့လေ။ဟုတ်ပြီ။ကိုကြီးလည်းနားလိုက်အောင်နော်။နားလိုက်အောင်နော်။ဟုတ်ကဲ့။ကိုနေတိုင်းကိုလိုအပ်တာရှိရင်ခေါ်လိုက်နော်။ဟိုကိကိစေးသွားလို့ကျွန်တော်ဟိုအခန်းမှာရှိပြီ။အမလို့မလို့ဘာမှမလို့ဘာမှမဖြစ်ဘူး။လိုလာရှိတော့ခေါ်လိုက်ပါ။အောင်းနာနဲ့။ဟုတ်ကဲ့ဟုတ်ကဲ့။ဒါမှမဟုတ်လည်းကျွန်တော်လာခဲ့မယ်နော်။ရရရရရရ။နားလိုက်နေလား။ကိုကြီးကနီးလို့လို့နဲ့စမ်းတက်နေတယ်တဲ့။ဘလို့စမ်းလဲဘလို့စမ်းလဲ။ဘုန်းကြီးနာလား။တော်ကြည့်လို့ဒီပြားကဇာတိပြားလေးသွားကြာရှာအိတ်ထုတ်ပြလိုက်ဒါမင်းကြီးမလုပ်သေးတယ်ပေါင်းနဲ့ထုတ်လို့မလုပ်တာဟောအဲ့တော့ကိုယ့်ရဲ့ဖြလုံးကန်းတာကြီးဟိုလိမ့်လိုက်အကုတ်ပေါ့ကုန်ပြီလားမသိတော့ညီမလေးရဲ့သူရိပ်ပြီလားမရိပ်ဘူးလားငါစိတ်ပြတယ်အဲ့တော့တယောက်လည်းမထားခဲ့တယ်လို့ငါပြောတာကျသနာရိမ့်တာပေါ့ကုန်တော့ဒုက္ခပဲဒါမဲ့သူထွက်သွားတာတော့အေးစေပါသူ့ပုံစံကြည့်ရတော့ဘာမှရိမ့်ပြီပုံမပေါ်ပါဘူးကဲငါဆိုလို့ရှင်ငါလေးဈေးတော့ဝယ်လိုက်မယ်အိမ်တကောက်အပြင်းနေတော့ခတ်ပါလိုက်မယ်နော်အေးစိုးရွားကြမှာထားခဲ့ပါကိုပေးခဲ့လိုက်မယ်လေဟိုအဲ့စီလေဟမ်သူ့ပေးခဲ့ပါတော့ပုံစံနဲ့ပေးခဲ့ပါဟုတ်မဲ့ရောလို့ပါဟိုတော့ညီမလေးယူသွားလိုက်မှာပေါ့နော်အဲ့ဆိုညီမလေးသွားမယ်ညီမလေးသွားနေခဲ့တာပါညီမလေးရဲ့အဲ့ပဆိုင်ကိုဘာပဆိုင်အိမ်မှာမကြံဘူးနော်ကိုကြီးကစိတ်မချဘူးပြန်လာတာကြက်သွားမယ်ညီမသွားလိုက်မယ်တက်နေတက်နေညီမဟာကိုရင်းနေလို့လေနေကောင်းလားအော်ကောင်းပါတယ်
ี่ว่าปังเลยอ่ะโหจ๊อกๆๆปังเลยปังนี่มานี่มาเลยไอ้ปังว่ะเลดิมาเต็นท่าเรากูอยากมีเงินเนาะใต้มีรอปิ๊กจ๋าเลยอ่ะจ๋าเต็งหาไล่จ๋าโหๆๆก้าวมาได้สุดๆอันนี้ค่ะโหดิโนกูนี่ใจอ่ะฮะโหจนก็ญี่ปุ่นมาနေลาแก่ดา7ปีเลยฮะๆจ๋า7ปีหาเจอเนี่ยตัวจုံตัวโหลเหมียวมาอ่าจ้วยจုံอ่ะเนาะอ้ายบ่อ่ะไอ้นี่เทียมาจนแม่แม่เยี่ยฮะตะคู่ตะดิยะลาล่ะเนี่ยอะล่ะกุนิดาไอ้นี่จนไปลาแก่ดาบาเทียบาเทียดิโหลอย่างโหญี่ปุ่นมาอ่ะเลยโหดูเนี่ยตะโหลช้าๆตลอดอ่ะอ้าลงมาจีเนี่ยหลุช้าหนีจ้าล่ะจีเว้ยอ๋อไอ้တော့ตั้วลาล่ะเนี่ยโหญาญญาจ้าเลยอ่ะอะเราหมั่นเลยดาอะล่ะจ้าโหลญี่ปุ่นมาส่วนนี่နှိတ်แต่เน้นเนี่ยมาเซตลงอ่ะยังออกมั้ยน่ะไอ้นี่มาเซตใช้มาบาดิ6รอบเดียวตีดันနှိတ်แต่ฟู้ดมาเซตอยู่ตรงอ่ะยังโหยีบ้านซ่าล่ะครับอะกูนี่ได้โหตะดีอ่ะโหลจนเราแล้วอะใส่ဝင်ซ่าโหลเลยไอ้ฟู้ดมาเซตนี้ปัญญาโหจนเราตลอดเลยได้ด่าแกด่าแล้วกูกูกี้ตลอดจ้วมมาบ่เนาะจ้วมจินเนี่ยซีนเนาะหมดบ่เปียโหปัญญาทินอึนหลอกတော့ရှိอ่ะอ๋อๆๆปัญญาทินอึนหลอกရှိอ่ะจนเราตั้วตะดีอ่ะงาตัดแก่เลยปัญญาเนี่ยโหลกูมีตาอีโอ้กูตาเป็นเนเนี่ยมาตัดตาไหนเนาะล่ะจนตะดีอ่ะโหลลาแก่ล่ะมานี่ทําไมเปลี่ยนหน่อยไฟยันซ่าเลยโอเคโกยทําไมซ่าไล่จ่ายอ่ะโกกี้มาตะคาได้ซ่าตะคาได้ตะคาได้ซ่าป่ะไฟซ่านี่พี่ล่ะยันซ่าอ๋ออ่ะสนะคณาเลยคณาเลยอ้าวล่ะโหดูหนึกตาดิไปเลยสว่าทําไมไม่ซ่ากินลงอ่ะทําไมซ่าอีไบเดนนี่เล่นโหลเล่นโหลไม่กูไม่รู้หมอกเลยกูเวมากูเวมาโกยอ่ะยันไฟซ่านี่ดิอ๋อโยคะจับผู้เยอะกูเนี่ยคณาเลยอ้าวล่ะแหละကျွန်တော်တတိယဒါမှမဟုတ်လေဟိုဖျန်းနဲ့ဆေးဘူးရှိသေးတယ်လောလောဆယ်ရှာမှမလို့လောလောဆယ်ကျွန်တော်ခဏသာကူညီချင်လို့ပါအားကူညီချင်လို့ပါဘာမှအားမကျွန်တော်တက်တဲ့ပညာနဲ့ဒီချိန်မှာကူညီရတာပါဟာဟာနော်အာနားတော့သိတယ်ကူညီတာထက်လားဘိုက်စာဟောဘိုက်စာလို့ပေါ်တာလားခဏလေးအောင်တာပါနှိပ်တာမကြပါဘူးအလုံးစုံဟို3မိနစ်4မိနစ်လောက်ဆိုရင်ပြေပါဦးပြေပါလေကျွန်တော်နှိပ်တာဒီမှာလေးဘာဘလို့ဆိုပြရအော်တယ်မဟုတ်ပါဘူးအကိုကြီးခြေသာကောင်းလို့ရှင်အဲ့လိုမျိုးလုံးလို့ရှင်သာအာနာမှာပဲလို့ကိုရင်းစာမျိုးလို့အခုကိုရီးယားရဲ့နာမမြင်လာမယ် तू အောက်ပိုင်းအောင်ကို senseless လေး तू ခံစားမှုမရှိတော့ဘူးကျွန်တော်အဲ့ဒါမဖြစ်စေချင်ဘူးကျွန်တော်စက်စပညာမသေးတာဆိုတော့ကူညီချင်တာအာနာလေးအာမနာပါနဲ့ညာကျွန်တော်ဘာညာလေးအာနာလေးအာနာလေးအာနာလေးဟာယောဂာကြောက်သွားတာဒါကယောဂာကိုကြီးကလေဘာမှမသိဘူးဆိုရင်လေကိုကြီးအဲ့လိုမျိုးဖြစ်နေတာကိကိမချစ်ရဘူးဟိုအဲ့လိုမလုပ်ပါနဲ့တော့ကြီးရဲ့ဟိုကြီးဆင်းလည်းမတွေ့သေးဘူးမလားဟိုဆင်းရတော့မှသာလေကိုကြီးကိုဆင်းလူပိနဲ့တခါလည်းပဲနှိမ့်လိုက်ပါနော်ဟိုပြီးတော့ကိုကြီးကအခုဖိုင်လေးရမ်းစာနေပြီကြီးရဲ့အဲ့ဆိုတော့နားလိုက်မယ်ဒီနားတယ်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 โอเคกินเนี่ยเนาะเลยโอ้ยทําไมช่วยไล่ก่อนมั้ยเนาะอ๋อๆก็บ่ไบซ่าเลยไปเนี่ยเรานาล่ะเพียงเนี่ยอ๋อเค้าก็เลยเราน้าไล่ไปคุณเนี่ยทําไมสปอร์ตซ่าไล่อ๋อเนาะแกตั้วไล่มาอ๋อเราเซฟูด้วยมาเปลี่ยนลาเกลือเนาะกุ๊ยคุณนี่แหละตอนเล่นบอลนี่แหละตอนเล่นเอาไปหมดนี่ก็ลงเตยล่ะดิก็ลงเตยว่ะไม่เตยมาเนี่ยอ๋อไม่เตยๆกูอยู่มันเตยออกมาโหทําไมซ่าจําไม่ดิฮะทําไมซ่าบ่ขอให้เนี่ยทําไมซ่าบ่นี่ล่ะก็บ่ซ่าจ้ะไม่ซ่าตะจําไม่ได้ทําไมเนี่ยละเอาไปเนี่ยเอาไปเลยนะนี่เปลี่ยนวินาทีกูอยู่ก็ใส่ไม่ลงมั้ยเนาะแกใส่มาเนาะซีบูรอตุ่ยดิว้าวมาตบนี่เสร็จท่านไหนရှိတယ်จ้ะว้าวดูจ้ะพี่บ่อไอ้ต้มลงมามาคันเตื้อสุดเลยพี่มาดินี่ย้ายရှိกูจ้ะอ๋อโอเคโอ้สเปรย์บูนี่แหละมาแล้วจ้ะแลอ๋อဒါစပရေးဘူးတော့စပရေးဘူးဒါမဲ့ဒါဟို body တွေပါဖြန်းတဲ့စပရေးဘူးမဟုတ်ဘူးအော်ဟိုဟဲ့စပရေးလားဟောစပင်ဖြန်းတာလည်းမဟုတ်ဘူး तू ကဟိုကြွက်သားတွေအကြောတွေပြည်တဲ့ဖြန်းစေဘူးဒါဂျပန်မှာဆိုရနိုင်မယ်ကြီးတောင်တောင်ကျောင်းလာညာလာတော့ကဒီစိတ်ဖြန်းလိုက်တာနဲ့ဦးပြောက်တာပြောက်နေလေဆိုတွေ့သွားပြီလားအာကိုနီတာကြီးကန်ကောင်းတာလေပြောက်တာမဟုတ်အသိမ့်လို့နေတာအခုပြန်ရှာတွေ့ရတယ်ချက်ချင်းပြေးလာကိုနီတာကြီးရောအိတ်နေတယ်အိတ်နေတယ်ကိုကလာတော့မင်းစားရဲဆိုစားပြီးချင်းအိတ်သွားတာဟောစားပြီးချင်းအိတ်သွားတာဒါဆိုလည်းရပါတယ်သူမနှိုးအောင်ကျွန်တော်ဖြည်းဖြည်းချင်းနေပေးမယ်ဟို
တော့အခုပဲသမင်းစားပြီးကြလေဟိုသမင်းစားပြီးချင်းနှိပ်လို့မရဘူးဒါမဲ့ तू အိတ်အိတ်တောင်အိတ်နေပြီလေစားပြီးချင်းချင်းချက်ချင်းသာနှိပ်လို့မရအခုမိနစ်တွေချားပါပြီလေနှိပ်လို့ရပြီဟိုကီဟို तू အိတ်ပါစီလိုက်ရင်နောက်နေ့မှလာနှိပ်ပါလားနောက်နေ့ဆိုတော့လေကိုကသွားစရာလာစရာနဲ့မနှိပ်ဖြစ်မှာစိုးလို့သွားစရာရှိတာအရင်သွားလိုက်ပါလားဟင်ဟိုပြန်လာမှနှိပ်ပါလားကိုကသွားပြီးဘယ်ချိန်မှပြန်ရောက်မှမသိဘူးနောက်ကြနေမှာစိုးလို့စိတ်ကူပါနဲ့အားလည်းမနာနဲ့ကိုဝင်နှိပ်ပေးလိုက်ပါနော်好你该留到你家留到你家嗯那么你把你来家里吧那我立马知道了好你该不懂感觉到高哪我这边是说要你辛苦一点既然对你好你们在这种的打算哟你是一样的这边妈的哦这家男的一比六个三十年回路了你要下巴的下巴好你该这种感觉到哪没人家下去啊ကိုဒီစလေးပြန်တွေ့ပြီဆိုတော့လေဟိုကင်းကိုပေးထားလိုက်ပါလားယင်ဟိုကိုကြီးကိုကင်းပဲလူပေးလိုက်တော့မယ်ကို့အားနာလို့ပါဟာဟာလူလို့မရဘူးဒီစီကတမကြီးဂျပန်လိုရေးထားတယ်လားသူ့အချိန်နဲ့သူလိမ့်ရတယ်ဖြန်းရတယ်ပြီးတော့ဖြန်းပြီးလို့ရှင်ယောက်ျားအားနဲ့နည်းနည်းနှိမ့်နေပေးမှရတာဟာအဲဘာအားနာတယ်ဖြန်းပြီကိုလီတားကြီးဖျားနေရတာတပြီးတော့ရှင်မဟုတ်ဘူးဟိုစေးကူတဲ့အချိန်မှာဖျားနေရတယ်အားအားလုံးစီအားလေးပြတ်ရောက်ပါတော့နော်ဘာအားနာတယ်မြေချင်းချင်းနေလဲကုညီရမှာပေါ့အလိုစီလေးကိုလည်းနှာလေးကိုအကျော်လေးကိုလည်းထားပါနော်အဲ့အဲ့အဲ့ဒါရပါလို့ဒါလေးဟုတ်ကဲ့ဟိုသူအကျော်လေးနေသေးနေတဲ့အကျော်လေးကိုထောက်အကူရဲ့ချက်ကနားမပါဘူးကာအာကိုကိုကိုဘာလဲကိုကြီးဟာကျွန်တော်စိတ်တော်တော်သွားနာပဲအတန်းသာအာယုံတို့လေအလုပ်ပြန်လုပ်သွားတဲ့သဘောပဲရှင်းပါပြောနာလေမကိုကြီးသိပြီထင်တယ်ကိုကြီးမဖြစ်နိုင်ပါဘူးကိုကြီးကိုကြီးကြာကိုကြီးကြာဟာအသက်ရှင်နေတာပဲမမသိပါဘူးတတိလေသွားတာထင်နော်တတိရအောင်လုပ်ဖို့လွယ်တယ်ကိုကြီးကြာကိုကြီးကတတိရပြီလားကိုကြီးတတိမရသေးဘူးပဲကိုကြီးရအောင်လုပ်တာလွယ်တယ်ကိုကြီးကြာကိုကြီးအာတတိယတော့ဟောတတိယပါတော့ခုနဲ့တတိယပြီလားရပြီတော့ဟောတတိယပြီအကျန်တဲ့ပတ်ဆက်လို့လိုက်အောင်နော်ကျန်တာကိုကြီးလည်းရမ်းပြင်မယ်နေပါပြီဆက်မလုပ်ပါနဲ့တော့ဒီပါလေးအညီပါလေးကိုနေတာကိုနေတာဘာပြောကျင်လဲဟမ်ကဲစိတ်ထဲမှာရှိတဲ့အတိုင်းဘာမှမလိမ်မညာမဖုံးမကွယ်ပဲပြောတော့အိတ်ချင်နေအိတ်ချင်နေဟုတ်ကိုနေတာပြောကျင်တာအိတ်ချင်တာသိကြလားဟုတ်ရှင်နော်သိကြရနော်ဟုတ်အာဒါဆိုလဲပြီးတော့လေကိုရီတိုင်းနားလိုက်အောင်နော်ကျွန်တော်လဲပြန်လိုက်အောင်မယ်နော်ဟုတ်ပြန်ကြည့်ကျွန်တော်တစ်ဖက်ကြံလေးနော်ခင်ဗျာတောက်တော့အောက်မောကနားလိုက်တော့လေနောက်တစ်ဖက်ကနောက်မှာပဲနော်မီဂယ်ဟိုယ်မီဂယ်ငါဂျပန်ကစ်ကိုပြန်ရောက်နေပြီတော့မသိဘူးမီဂယ်ရဲ့အဲ့ဒီကောင်ဂျပန်တေလို့ဝင်စားတဲ့ကောင်လားမသိဘူးတို့တို့ကဂျမားရှင်းနေပညာသွားတင်နေသလားလူတွေကိုနှိမ့်ဆက်တဲ့ပညာတင်လာလားမသိဘူးเนาะမိခေမိခေငါတို့လိန်ရတာအကုန်ပြီးသွားခြင်းနဲ့ငါတို့ဝန်ခံလိုက်မယ်เนาะဟာဝန်ခံရမယ်ဖြစ်မှာလဲကိုကြီးရဲ့ဟိုသူသိသွားလို့ရှင်ရှက်စရာကြီးပဲဥစားဟိုသူတကယ်သိလားမသိလားဆိုတာကိုသူ့အချင်းကြီးလေးစောင့်ရှင်းမှဖြစ်မှာပေါ့ဟမ်သူ့အချင်းကြီးကိုစောင့်နေအောင်မယ်ကိုကြီးကိုကြီးတတိလက်သွားပြန်ပြီလားကိုကြီးအေးဟိုကဝင်လာပြီးတော့ပါရဲမတတိမရနဲ့မလေးဖို့ကိုကြီးရပြီနော်ဘယ်မှာမလေးနေလဲတော့မင်းများသွားတော့ငါသားသွားတော့သွားမှာလေသွားနေတယ်နေတော့သွားစိတ်ညာချင်မှာကွာမင်းတနတ်စားဖို့အတွက်လင်ရဲတယ်မို့မဒင်းတို့အပြစ်ကိုဒင်းတို့ကိုခံလာစီရကီးဆိုတဲ့ကောင်ကလည်းကို့ထိလာပြီးဟေးဆိုရင်ငြိမ်းမခံတတ်တဘောမကောင်းဘူးဝင်နေတာဟုတ်လားဟောအားနာကြရည်ရေခန်းခေါင်းလည်းပဲလိုက်မှာပေါ့ဟိုအပြစ်သွားစရာရှိလို့ဒါကြောင့်နေတန်နောက်ကျရင်ဘိုက်စာနေတယ်ဘယ်တော့မလို့လဲဘယ်တော့မလို့လဲအလုပ်ကိစ္စလေးဟုတ်အဲ့ဆိုချက်မဲမှာစားမှာဒီမှာတခါစားသွားလိုက်တာအာကိစ္စရှိဘူးအပြစ်မှာကြုံတယ်လို့ပဲစားလဲမလုပ်ကိစ္စဟုတ်အားနာလိုက်တာ
ကိလေလေကိကိတို့ကြအရန်လှုပ်ရှုပ်ပါဟုတ်ကဲတောင်းနော်ဟာ ပြန်လို့ဘယ်ဖြစ်မှာလဲကိုကြီးရေနင်းမပြန်နေတာငါတော့ပေါက်တယ်ကိုကြီးနော်ဘာလို့ပေါက်တာဟွန်းဒီပြည့်ရဲ့လက်ရောင်ရမ်းကြိုက်နေပြီလားပြန်ရင်အရုံခေါင်းစပုံးတော့နင်းခန့်ထားတော့မှာမလားကိုကြီးဘာလို့ညီမနော်ညီမခင်ညာတဲ့တာလဲပြောဟာညီမကတော့ပြောနေရတယ်ဟောဒီကညီမရဲ့မြင်လုံးလေးကိုကိုကြီးကသဘောပေါက်နေပြီကိုကြီးဘယ်လိုဖြစ်နေရလဲတိမ်မထမင်းစားမယ်ညီမညီမလေးတို့သူ့ညာလိုက
မင်းစားတာစားမKK! KK! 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 KK!ပြန်ပြန်လာတော့အရှိတကောက်ကိုခောက်ကြည့်သေးတယ်။អော်လဲခေါ်ကြည့်သေးတယ်။ဟိုအထက်ဘာသာမှမကြားနဲ့ဟိုဆိုရင်ပြီးဟိုဒီအလဲတကောက်ဖွင့်ကြည့်တာလေ။ဟိုအလဲတကောက်ဖွင့်သွားတယ်ဝင်လာတာ။ခေဘာဖြစ်နေရလဲ။ရှေခုမှဆန်းစားမလို့မေးပြေပါနဲ့လို့ရှေ။ရှေသူကအလောက်ကြီးချင်းဆက်လိမ့်မယ်လို့မထင်ဘူး။မဟုတ်ပါဘူးဗျာ။ကျွန်တော်ဟိုရက်ဆက်တာလည်းမဟုတ်ပါဘူး။ဟိုအဲ့လောက်ဒီဖြစ်သွားဖို့လေ။ပြေပါကျွန်တော်စားနေနောက်တဲ့သဘောမျိုးနဲ့မလုပ်လိုက်ဘူး။ကိုကျွန်တော်လက်လွန်သွားပြီကိုနေတောင်ကိုကြီးခုပဲခန်းနေမှာရှင်သွားကြည့်ပါဟုတ်ကဲ့ဟုတ်ခဏလေးတော့ကိုနေတောင်ဘယ်ပြရတာလဲဗျာကိုနေတောင်စားတော့ပြန်ပြောနိုင်တော့ဆောရီဗျာကျွန်တော်စားချင်နောက်ချင်တဲ့ကိစ္စလေးတစ်ခုอ่ะကျွန်တော်ရှင်းဆက်တယ်ဖြစ်သွားပြီကျွန်တော်တောင်းပါပါတယ်ဗျာနော်အမဟုတ်ပါဘူးကွာကျွန်တော်ကျွန်တော်တောင်းမဲ့စရာမျိုးပေါ့တောင်းမဲ့မှာကျွန်တော်ကဒါဘာမှမဟုတ်ဘူးကွာကျွန်တော်ကျွလွန်တဲ့အဖြစ်ကကျွန်တော်ကတောင်းဝန်ရှိပါဘူးအားလေးပြောတော့ပေါ်တက်မှာကျွန်တော်တင်ပေးရမှာခဏလေးခဏလေးနော်သိဆိုရစရာမရှိပါဘူးဟိုဝင်းသွားတာအချိန်များသွားလို့အားကုန်သွားတာဟိုဆရာလိုအပ်တာလေးလည်းလှုပ်ထားတယ်ဟိုဓာတ်စာရည်လေးတော့မှောင်တိုက်ပြီနော်ဟုတ်ကဲ့ကျွန်တော်တိုက်ပြီပါကျေးဇူးပါသူ့ကိုပြစ်မထားနဲ့နော်ကေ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 ခုနဆရာမပြောတော့တာကြားလာမမဆိုရင်ဆရာမရှိဘူးလေကေရတော့ရှက်တာပဲတိကေလည်းကွာအချင်းချင်းတွေအဲ့ဒီရှက်တာတွေအားနာတာတွေခေါင်းထဲမှာထားမနေဘူးမဟုတ်သေးဘူးကေအခုဖြစ်ခဲ့တဲ့ပြဿနာတွေအားလုံး
ကဲပြင်းကြီးလို့ဖြစ်ခဲ့ရတာပြီးတော့ကိကိုလင်ခဲ့တာဤအတွက်ရောကိကတော့ရမ်းရှက်တာပဲအဲ့ဒီကောင်းတဲ့မှာဘာမှမတွေ့ပါနဲ့ကိရဲ့ကိကခွင့်လွတ်တယ်ဆိုတော့ကိကပုတ်ပုတ်ကိုခွင့်လွတ်တယ်ကိကအဲ့တော့ဘာဘာလို့လို့လဲကိရောမနမနဲ့ရောက်တယ်ဒီနေ့အစားပြီးကိဘာမှလုံမပေးပါနဲ့တော့ကိရောကိုတောင်းဖို့ကိုယူပါမဟုတ်သေးဘူးလေကိရကိုကူးကပြောပြီးပဲဒါတည်းကိုတည်းဘာမှအပန်းမကြည့်ပါဘူးရပါတယ်ကိရကိရဒီနေ့အစားပြီးတော့ကိရစားဖို့တောက်ဖို့ဖိတ်စာရီအောင်လို့ကိရကကိရပဲစီစဉ်ပါမယ်ကဲအဲ့လိုတည်းတခါမှမလုပ်ဘူးပါဘယ်နဲ့လက်ဖြစ်ဖြစ်အောင်ကိရလုပ်ပါမယ်အဲ့ဒါကိကိုကိုပေါ်ပေးရဖြစ်တယ်ဒါဆိုဒါဆိုကအရင်တော့ကလို့ကိရုမောင်နှမကိုတင်းညာနေ့တိုင်းပို့ပေးတာလို့ချက်ပြုတ်ပေးတာလို့ဟိုအဲ့လိုမျိုးကိရုနဲ့ရင်းနှီးနေခွင့်မရှိတော့ဘူးဟုတ်လားနေစမှာနဲ့တော့ကိရယ်ကိရောကိရတဲ့မိတ်ဆွေကောင်းလို့ဖြစ်ပါခုတော့မှကိရုတဲ့ဆီအောင်ခေါ်ပေးရစိတ်ကိုပေးရနေကိပင်မမှာပါကိကအနားယူတော့လေကဲကူနင်းနာကဲအဲ့ချင်တော့ကောင်းပြီလေကိုရှိနေလို့ကဲနွားဆက်ဖြစ်တယ်ဆိုတော့ကောင
ခဲ့ဗရန်ဒါမှာပါထွက်လို့နေပြင်းလို့ခဏထွက်ကြည့်ချမျောစားပြီလားကင်းရနဲ့ပတ်သက်ပြီးအရင်ကကိုတောင်းဝင်ယူခဲ့ဘူးလေသမီးညိုက်ပို့ပေးတဲ့တောင်းဝင်ကိုပြန်ယူပြရစီလားအဲ့ဒီဒုက္ခကိုကိုကိုတိုင်ကလက်ခံရယူခြင်းနေပါစေတော့ကြည့်ရဲ့ကိုတောင်ကိုကိုယူလာခဲ့ကမှာလေခဏနေပါဦးကြည့်အဲ့ဒီတောင်ကိုကိုမယူရတော့ဘူးလေကိုမှအဲ့ဒီခွင့်ရတကယ်ပဲမရှိတော့ဘူးလားကြည့်ရဲ့ကိုဒုက္ခကိုကိုဖြစ်ရှင်းလာခဲ့ကမှာလေဖြစ်ပါမလားကြည့်ရဲ့ဒီလိုပဲဖြစ်အောင်ကြိုးစားရမှာပါဒီဘက်ကဖြစ်အောင်ကြိုးစားနိုင်တယ်ဆိုပေမဲ့ကိုဘက်ကတော့ကိုလှုပ်ပေးခဲ့ဘူးတဲ့အလုပ်ကလေးတွေယူခဲ့ဘူးတဲ့တာဝန်တွေမရှိတော့ကိုမနေတတ်တော့နေလို့မရတော့ဘူးခင်ရဲ့နေတူမောဝါလေး95ဖြစ်နေငါဒီကောင်နေဦးကြော်ဟလာဒီဆောင်မှာထားမလို့လားအဲ့ဆိုတော့ကျမခန်းပြောင်းမယ်ပတ်ဝန်းကျင်လုံးဝမတက်ပေမဲ့ location ကိုသဘောကျတယ်အဲ့ခန်းမှာပဲဆင်းတယ်ဆင်းတယ်ဒီလေးကအောက်ပိုင်းသာပြေတယ်တနာရကမပြေသေးဘူးသူဒီနဲ့တော့နေရဆိုတော့သိုးရင်လိုအနီးကပ်တည်နေတာဩအနီးကပ်တည်ဒီတဲကအနီးကပ်တည်နေတာဟုတ်ဖြစ်ပြီပေါ့အခုကလာတော့အပြစ်ပြောနေပါနဲ့နော်အာကြီးကြဟာကိုကကိုကိုက်လန်စီကိုမကြည့်ပဲတီးလို့ဖြစ်တာကိုကဟိုမှာနေဘာဆိုင်လို့လဲဆိုင်တာပေါ့ကြီးလာနှိမ့်ချပေးမယ်ဆိုလို့ရှင်ပေးအဲ့လိုဖြစ်မှာမဟုတ်ဟိုကြီးကမချက်ပြီးတော့ကိုကကိုချိုင်တော့ခုလိုဖြစ်ရကြီးမှပြစ်ရှိဟုတ်ချက်ပေးမယ်ပြစ်ပေးမယ်ပြောတော့ကိုကဖြစ်အောင်လုပ်မယ်ဆိုတော်ကြပါတော့ကွာအခုမှတယောက်နေအောင်ပြစ်တင်နေနဲ့ဒီတိုင်အဲ့လိုဖြစ်သွားတာလေနောက်နေ့ကျဘလို့ချက်နိုင်တွေ့နေမှာတော့ခင်ဗျာရှော့မတွေ့နဲ့နော်မေးခင်ဖို့ကဘာပြဿနာပဲအပိုင်းတွေဝမ်းလို့လို့မလဲမျက်စိဇုံလုံးကန်းသွားရင်ကိုကြီးရဲ့ဘာလို့ဆက်လို့မလဲအပိုင်းတည်သွားမယ်ဇုံလုံးကန်းသွားမယ်ဟုတ်လားအဲ့လေအဲ့ဒါရတယ်လေကျွန်တော်ကစေးဘူးလေရှိတယ်နှိမ့်ချက်ကရိယာလေရှိတယ်တောင်းတိုင်းမယ်နေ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 မီးနေမီးနေမီးနေဟုတ်ကဲ့အလကန်းတော့အလကန်းတော့အဲ့ကကျွန်တော်နောက်တာပါဟိုဟိုညီမလေးကအဲ့လိုဖြစ်သွားတဲ့ခါမှာဟိုမချက်နိုင်တော့ကိုကြီးရဲ့ဟိုအရင်ကတော့ပဲဟိုကျွန်တော်တို့မောင်နှမကိုလေကိုကြီးဟိုချက်ဖို့တောင်းဝင်ပေးပါလားလို့မိတာလက်ခံတာကျွန်တော်အဲ့ဒီတောင်ကိုယူပေးနိုင်ပါတယ်ဒါမှမဟုတ်မေးကြည့်တောင်လေသူကအဲ့တောင်ကိုယူစေချင်တာမယူစေချင်တာမှမသိတာညီမလေးတော့လိုက်တိုက်လို့ idea ခံပြီးလိုက်နော်ဒီကနေလိုလိုချင်ချင်နဲ့ခိုင်းတော့လောက်ပါဟောဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါအပြောဆိုကြီးညက်တယ်နော်အဲ့လိုအဲ့လိုဟိုခုလိုဗျာခိုင်းကြချင်းညီမလေးရရင်ကြီးကြီးလေးကိုကြီးနားရင်တော့ပေါ့ပါရပါလားကျွန်တော်တက်ပါမှအပန်းကြည့်တဲ့ကိစ္စမှမဟုတ်တာအဲ့တော့ပြီးခဲ့တာလေအားလုံးမေ့ပြီးတော့ဟိုအရှင်အားလို့ပဲတစ်ကပြန်စားပြီးကျွန်တော်နေ့တိုင်းနားလုံးမနမနေရတာထမင်းညာနဲ့ချက်ပြီးလာပို့ပေးမယ်เนาะဟာကိုကြီးကျေးဇူးရတယ်နေပြီခေကဟဲ့ဘာလုပ်လဲညာလေးတို့နေမယ့်အရင်စားအရင်တော့ငါကြည့်ရကြဟဲ့တော့ဘယ်လိုတော့စေငါကြော်စေ
ထွက်ပြီးပါထွက်ပါပါလို့ထွက်ပါငါကြော်ညှော်မဲရကြောင်ညှော်တယ်ပါဖြစ်ပါဖြစ်ရပါလေဒီမှာလက်နာညှော်ဝင်ငမ်းမိပြီးတော့အနာရင်းသွားလိုက်ပဲအမလေးဒီနာလေးပစ္စည်းကိုလေးဘာမှမဖြစ်ဖတ်သွားပါတောင်းမှာပါလေညှော်မိမှာပါသွားပါဘူးဆိုဘယ်လိုဖြစ်မှာဟုတ်ပါအကောင်ပြောနေရနော်အကောင်ကြီးကြီးပြန်သွားပြီကောင်မလေးဘာလဲပေါက်တော့ကြရှောက်ပြောနေရှောက်ပြီးတော့မငငယ်လေးမတတ်ရဘူးပြောနေလားကောင်မောင်မောင်မအလုပ်တွေလုပ်နေရတဲ့ခါစိတ်ကတူတတ်တယ်နော်စိတ်တူညံ့ညံ့စိတ်တူညံ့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 ဘာရှောက်ဒီမှာဒီမှာဒီမှာတွေ့လားမုံလာဦးနေအပွင့်လိုက်ဆိုတဘောလုံးကွင်းလိုက်ကြီးတက်မယ်နော်ဘာလို့မနေလဲအဲ့ဒါလေးနဲ့ပြီးလို့ရလို့ရှင်လေးပြည့်ပြည့်ပြည့်ဟာတကယ်စိတ်ထွက်လိုက်နော်ပြည့်ပါရဲ့ဒါလေးချက်ကြရအောင်ညာစိတ်ကိုမချေလို့ဆိုတာဟွန်းပြောလိုက်ချင်သူ့ကိုမှန်နေတက်ဆောက်တော့လေအကောင်းဆုံးကလက်ကပြို့မိလို့ရှင်ပြောချင်းမှာဖြစ်ပေါ့ပါတော့ဘာသွားပါဦးဒါကိုရင်ကိုခံစားဘောက်ကိုနော်လူကလည်းမသွားဘူးဟမ်တော့လေအဆိုရင်ကိုကိုစေဦးဆိုရယ်တိုက်ပြတော်လေးဆိုရင်ဒီနားမှာရှက်နေပါလားဟမ်စိတ်ကောင်းရှင်အချက်ပေါက်ကဲရှင်လာလေးဟောအောက်ကဘရားကျော်ရမ်းနဲ့ဆက်လက်မိုက်နေနားမှာသိတယ်ဟုတ်လို့ဒီကိလာပတ်စံနာယူတက်တက်နေလာရင်ဟုတ်တယ်မဟိုသူကတော့လမ်းကြောင်လေးလိုက်လာတာလေသူ့နာမည်ကကြီးရဲ့ဟိုကိကိနဲ့အခက်နဲ့ကြိုက်ရိုက်နေကြတာငငယ်ရတော့မဟုတ်နောက်နောက်နောက်စင်းတဲ့ပညာရှိကိုဂျပန်မှာရှင်းနေသွားတယ်လားရှင်းနုနုစင်းနဲ့အားဒီလိုပါကျွန်တော်ဂျပန်မှာရှိတယ်ဟို5 star အဆင့်တော့ရှိတယ်အဆင့်မြင့်ဖို့တည်းကိုကျွန်တော်နုနုစင်းရပါတယ်အမမနုနုစင်းနဲ့ဆိုတာဒီလိုတော့ကျွန်တော် support မှုလို့ပြောအဆင့်မြင့်ဆိုတခုတော့ရှိအောင်နုနုစင်းတာဟောကျွန်တော်လက်ရှင်းတာပါလေရှင်းလက်ရှင်းဟာဟိုကိကိညီမတို့စင်ပြရလို့ညီမတို့လာလို့ရှိရင်မမကအဆင့်လေးဖြောက်လို့ဘာသိမ့်ခင်ထားရည်ကိလာလေဘူးကနော်တခါလေးမဆက်အောင်ဆက်တော့ကြီးရတယ်ခဏလေးနော်ဟိုအေးဖာသားမလဲမသိဘူးနော်နေပါကျေးဇူးပါကျေးဇူးပါခဏလေးပြန်ကြည့်လိုက်ပါနော်ဘာပါရဇုန်လို့ခေါ်ဘာမပါဘူးဟိုကြီးကောင်းပေါ့အမိုက်ရေးတိတ်ကြပါလေအဲဟိုကြီးခဲ့ပါလေဟိုကြီးကိုရာမင်းလူဆိုကြီးဆိုပြီးတော့ကောက်ဆက်ချာကောက်ဆက်ချာတာသာသာနော်ဘူးဘာလာလို့မှ25လေးကျွေးရပြီဒီတိုင်းပြန်လို့တော့မဖြစ်ဘူးခုကျွေးမှရမယ်စိတ်ကပါကလေဘင်းနဲ့ကိုကြီးရောနော်လေဘင်းရှည်ထွက်တာခေါင်းမောကတက်ချိတ်တော့မယ်ညော်မလဲဝဲဆောင်ဘာပြောလဲဝဲဩဆောင်ပေါ့ဆက်ကိုစားရမှာကိုကြီးမရရဟိုကြီးကိုညော်လေးနဲ့လို့သူ့လောက်ကိစ္စနဲ့သူသွားတာအချိန်တိုင်းပြန်လာမှာဘာလောက်ကိစ္စနဲ့သွားတာလဲသွားတယ်ဘယ်လောက်ကြာပြီအလောက်ကိစ္စဆိုအဲ့လောက်ကြာပြီအလကဒါအလောက်ကိစ္စနဲ့သွားတာဘလုံးကြီးနဲ့မှာပဲဖြစ်ကြီးစားနဲ့သွားချင်းတွေ့ရတယ်ခင်ဗျာရွာတယ်ဟဲ့ဟဲ့ဟဲ့ဒါမင်းကလေးပြောမယ်စကားလားဇက်မောင်သူ့ဘက်သူကြီးစားနဲ့ချင်းပြချင်းပြညီမလေးနဲ့ဘာသာဘာဆိုင်လို့ဆိုင်မဟုတ်ဘူးရဲ့ဒါပေမဲ့ဟိုဘက်ကန်ဒီဘက်ကန်နေဘာပြောပြောဟိုမိတ်ဆွေတွေပေါ့ဆာဟုတ်တယ်လေမိတ်ဆွေဆိုရင်မိတ်ဆွေလိုပဲသဘောထားဆက်ဆံလူများပုံရင်းကိုယ်တာကိစ္စဘာမှဝန်ဆောင်ကြမလို့ဒီမှာလေးကိုရင်းနာငါစိတ်တုံနေတော့ဝရန်တားနေသွန်းချလိုက်ဟောဘူးငါ့ကိုကင်းနဲ့ပတ်သက်ပြီးတော့များငါ့ကိုအကူတရားလို့ဝရန်တားနေသွန်းချမယ်ဒီမှာလေးအကူကစေတန်းကပြောတာညီမလေးတစ်ချိန်လုံးရက်နဲ့ညောင်းမှာဆိုလို့လာပြောတာဟင်းစကားမှမလဲ sorry လေကိုရာဟင်းဟုတ်တယ်ကိုကြီးကမှန်တယ်ကောခရုံမဆိုင်တဲ့လူမျိုးတွေကိုဘာမှအချိန်ကုန်ခံစရာမလို့ခြေောက်အညောင်းခံစရာမလို့ကာရိုခေသွားဆိုတာပဲကို့မှန်မှန်လျှောက်တယ်သွားလို့ရတာဘာမှကို့စောင့်နေစရာမလို့ဟုတ်တယ်ဒီမန္တလေးမှာတော့ရောအကိုတို့မောင်နှမတွေပဲသွားဆိုတာလေအဲ့တော့ကီးဆိုတာရှိတောင်မရှိသေးဘူးအခုမှနင်ကစိတ်ပြောင်းသွားတာဟုတ်တယ်အခုစိတ်ကိုပြန်ပြားလိုက်ပြီသူ့ကိုခရုံဆိုင်စရာမလို့ right သူ့ဘာမှလျှောက်ကြည့်စရာမလို့ဟုတ်ကို့မှန်မှန်လျှောက်တယ်သွားမယ်ဒီလိုလူမျိုးအစင်းနဲ့တွေ့ပြန်ညီမလေးမှားတယ်ကျမကိစ္စမရှိတာနောင်နာရအချိန်မိပါလေဟုတ်ဖြစ်နေတယ်ဟာကွာစီကွာစီဘာမှမသိကစင်ဒီမောင်မောင်ရဘယ်သွားကြအောင်လဲမင်းတော်လိုအောင်ဖဲ့ပါဟာဖဲ့လို့ပဲဖြစ်ုံနဲ့စကားရပြောတတ်ကြည့်ကလေးမသိလို့လည်းဘာမှစကားပြောစရာအကြောင်းမရှိရှက်နေဖဲ့ဖဲ့တော့ဖဲ့လို့ရှိရင်သွန်းချလိုက်မှာနော်ဟာဟာဟာစော်လိုက်လားအလားတူချိန်ချောက်ကိုကြောက်တာလေဘာမှစကားပေါ်လို့ပြောမနေနဲ့ဖဲ့မလားမဖဲ့ဘူးလားပဲပြောကိကိဒီချိန်မှာတော့မနှောင့်နဲ့မင်းကရီးစားနဲ့သွားချင်းတွေ့တယ်ဆိုပြီးတော့မင်းစိတ်ကောက်တူတူอ๋อเอลล่ะฮะอัสนอนเนี่ย sorry ครับทีนี้มากูก็ไม่เลียอ่ะดิสกาดิอายเปียวมุ้งดิเวจุยกันยุบชินดิไล่จักคายน่ะมานอกจักลูตาชินไซปอกเลยนี่เนาะอภิอ่ะเอาดิดอซาไม่ช่วยหรอกดิกูก็จောက်แตกว่ะเลยสุดมาคิเกตะลูกกูตีเย่บิมาสอๆเกถองแน่หมดนี่ล่ะอ๋อมึงจี้อ่ะกูบาจังกูนอกจักเลยสุดาละกูชินปะกูทําไมไม่ชินอย่างเนี่ยชินปะอ่ะ
အဲ့ဆိုရင်ကိုတခုတော့တက်တယ်ပြရပြရစေပါကိုဘာကြောင့်နောက်ကြရမလဲဆိုတာမှကြည်ဟာဟာဖုန်းဖုန်းဘယ်ကဖုန်းကြီးရမှာလဲကိုရီတာကြီးဟာ CDMA ဖုန်းမှာလွယ်ကူခေါ်တော့ချင်းဖုန်းပေါ့အဲ့ဒါဘာလို့မလို့ဘာလို့ရမှာလဲကိုရီတာတို့မောင်နှမနှစ်ယောက်စတိုးဆိုင်မှာတော်တော်ကြီးမန်လေးကိုဖုန်းဆက်နေရတယ်ဟုတ်တယ်ပြေးမှာစိုးလို့ကိစ္စကတော့စီစဉ်နေတာအဲ့ဒါဒီနေ့တီးရုံမောင်နှမနဲ့ကာရာဂွေသွားဆုံမဲ့ဆိုရလဲမမေ့ဘူးတတိယပဲဒါပေမဲ့ကိုစေတနာနဲ့တီးရုံမောင်နှမနဲ့အဆင်ပြေအောင်ဒီဖုန်းကိစ္စအရောင်းဝယ်စကားပြောနေတော့ကြာတော့တာဒါကူပြောတာဗစေနာဗစေနာလေမမလီအခန်းထဲကရစီဝါရှာခြင်းနဲ့အကြံစီများမသိရင်ခန့်ဟာဒီရာဒီရာစေတနာတွေဘလဘောနဲ့စီစဉ်နာတဲ့ကိစ္စကိုဝေဒနာတွေအနန္တပြောင်းလို့ပါလေဟာဒီဟုတ်တော့ညီမလေးကိုယ့်ရဲ့အခက်ခဲကိုဒီရာစေတနာနဲ့ပူညီတာအတိမပြုတ်တင်လေညီမလေးဟုတ်တယ်မပြီးရပါနဲ့အေးစိန်တော်ကိုကြီးအတိမပြုတ်တယ်ဆိုလို့ရှိရင်ကိုကြီးချေစုတယ်လားညီမလေးက sorry ပဲကိုကြီးရပြုတ်တယ်ကိုကြီးကအတိမပြုတ်တယ်ပြုတ်ရလို့တော့မလုပ်ပါနဲ့ကိုကစင်နာနဲ့စီစနာနဲ့ကိစ္စကိုမောင်နှမနဲ့အောင်တော့အတိမပြုတ်မှကိုယ့်ရဲ့စီစနာထားမှာပါဟုတ်တယ်ညီမလေးဟုတ်တယ်ဘာမှပေါ်လေပြောမနေနဲ့မတရှင်းသွားဆုံးလို့နောက်ကြောက်ရမယ်ဖဲ့ပေးဩတော့သွားဆုံးတော့မှာအဆုကိုကလိုက်ခဲ့မလိုက်နဲ့အေးရေးစားနေရွှေ့ချသွားကြည့်လေညလုံးဝသွားကြည့်ပါလားသွားကိကိဟာကိကိစိတ်ညုံမှန်းတမင်စနေရောကိုကဘိုင်းစားမှမရှိဘူးလိုက်ခဲ့နော်မလိုက်နဲ့ဒီမှာမခေါ်လိုက်ပြရတယ်ကိကိရောက်ခဏလိုက်ပြလို့ချင်းမိုးလည်းခဏတော့ထားလိုက်လိုက်တယ်လို့ပြောနေမှလားကဲချင်းမိုးလည်းထောက်နေသမီးအဲ့ချင်းမိုးခဏခဏနှောက်ပေးနှောက်ပေးမင်းရတယ်လေငါသိတယ်မျက်နှာကြည့်တယ်ကနေလိုက်စေချင်းမငါသိတယ်မူမနေနဲ့စင်စင်တော့ပုံစံကမျက်နှာအပြောင်းပြောင်းနေသူများလိုက်စေချင်းမလိုက်နေမလိုက်အခုခေးပေးတဲ့ဖုန်းနံပါတ်ဖတ်ထားလိုက်လေဒါကင်းတို့ခန်းကြိုက်ရဗလဲဒေါ်လေးရဲ့အော်အရင်ပေးတဲ့ဖုန်းနံပါတ်မေးထားလိုက်တော့ဒေါ်လေးရဲ့ဟမ်ဟာသူ့ဒီရောက်ထဲနေရဒေါ်လေးရဲ့နာမည်စိတ်ချပါလေဟာကိုင်းနဲ့ပြောလိုက်နော်အော်ဒေါ်လေးအော်အဲညီမလေးပြောတဲ့တိုင်းပါပဲဒေါ်လေးဟာအစ်မလေးအရင်ရတဲ့တောင်းပို့စီလေးတယ်ဒေါ်လေးအခုတည်းခင်ဗျာအခုပြီးတော့ကျွန်တော်လောတာများအကုန်ပြီးတာဒေါ်လေးသဘောလဲတော့နေချိုးချိုးလေးဒေါ်လေးဟိုင်းခါလေးကနော်ခါလေးအော်ဒေါ်လေးကလေဒီပစ္စည်း၅သိန်းနဲ့ဘောဒဏ္ဍာရီကတော့ဒီဘက်မှာရှင့်နေနေလားနော်တထေတထေကဲတော့ပတ်စံလိုချင်လို့ရှင်တယ်မလေးသူစီကပတ်စံချီးရမှာနော်ဟုတ်တော့ကီးရေဟိုကအထွားကျွန်တော်မြင်မှုတာလည်းမဟုတ်တော့ကြဟိုဘက်ကလည်းစွတ်ဆိုင်ပဲထင်းနေကြီးနေပါဦးမယ်ထင်းကြီးပြီစီလေဟာထင်းကြီးတာဘာဖြစ်လဲပြီးတော့ကောင်းတာပေါ့ပြီးတော့ကျွန်တော်တော်လေးရတယ်တော်တော်အထင်မကြီးဘူးမြင်မှုလို့လည်းကတ်ကောင်းတာဟုတ်ဒါလေးဟိုဒီမလေးကိုရီးရလေဒေါ်လေးတောင်အတင်းနေအောင်လေဘာမှမဟုတ်ဘူးဘယ်ကြီးစီတော့နေတယ်လေဟုတ်တယ်ဟုတ်တယ်ဟိုဒေါ်လေးရပြောနော်ကျုပ်ကဗီယူဆိုင်ဆန်းထားပါ့ဗီယူဆိုင်ကျတော့ခုနကနေပါရဲ့တဲ့ဟာကိုင်းနဲ့ပြောမလားကြော်လေးမပြောတော့ဘူးတဲ့တောင်းကြော်ဟာဟာအဲ့ဒါထားမလားကြော်လေးဟာဒါလေးခိပလာကြာဖုန်းပြောတာနည်းနည်းကြာသွားတယ်ဆိုတော့6500လောက်တော့ကြာတာဟင်6500တန်လိုက်တာ6500ပြေးလိုက်တာ6500ပြောစီးပွားရေးမတောင်းညောင်းလေးပါလေးနဲ့အခု6500ရမ်းများမပေးနိုင်อ่า1500တော့ကိုဘကရှော့လို့မရတော့1500အတိပေးမှရအဲ့လားဒီစီးပွားရေးတောင်းညာလေးတပြားမှမပြီးသိလားမဟုတ်လေအဲ့လိုညီမကသိတဲ့တိုင်းပဲပြည်ပြည်လေးလေးပြောတတ်တယ်ကျွန်တော်ပြီးပါကျွန်တော်ပြီးပါသမ်းပြောမှာပါဦးကိုလေးသားကြီးတောင်းမှကျွန်တော်မလူကြည့်ဘူးဟုတ်ပြီကျွန်တော်တောင်းမှပြီးပါခင်ဗျားစီရမလို့ကြလကားတယ်ပါနောက်တော့နောက်တော့ဘူးစီရမလဲမတောင်းတော့ပါဘူးပြီးခင်ဗျားကိုမောင်မောင်နဲ့ဈေးသွားကြမှာဈေးသွားလာမလို့ကျွန်တော်လိုက်ခဲ့မယ်နော်လေလေကြောင်းညီမဖုန်းရရပဲတောင်းမယ်လေခင်ဗျာချက်ပြုတ်ကိုတောင်းမယ်ရှိတယ်ဟုတ်လေကြံတဲ့နေ့တွေကကျွန်တော်ပါဝယ်ရမလို့စဉ်းလို့ပေးလိုက်တယ်လေအခုကကျွန်တော်စဉ်းမလို့ပြီးတော့ကျွန်တော်ကိုယ်လိုက်300ယောက်တူတူဝယ်ရမယ်ဗျာပြီးတော့ကျွန်တော်1500ရောက်ဖို့လေတဖို့တဖို့မရှိနေလိုက်ဟုတ်ဈေးရောက်မှ1500တောင်းရတာဟုတ်လားကြောင်းတောင်းမင်းနော်ကိုကြီးအောင်နော်တဖို့ပေါင်းလိုက်တာဗျာဟုတ်ကဲ့ဟုတ်ကဲ့ကျန်လာကြပြီကျန်လာကြပြီလားဘာရကျန်လာတာလဲစစ်စစ်ရောက်နေတာဟုတ်เนี่ยเปลี่ยนละจ้ะดิฮะเสียเปลี่ยนละเสียว่าตัวเนี่ยเพชรตัวละล่ะไอ้กิ๊กน่ะดอลลี่ดีล่ะเนี่ยเพชรตัวละบ่ป่าวโหโกยมาป่าละฮะถูกล่ะโกยๆป่าละฉันว่าเบรอว่าโดเนี่ยเอาหน้าต้อเลยตัวละไม่สิป่าวโหกุนีแจกอย่างแน่ๆพอป่าวละพอป่าละซอยพอป่าตูเปลี่ยนละมาดิกูอ่ะพออพอฟามาละกูจะดีนิสัยไม่ก้าวหรอกแล้วพอกูจะเงินตัวเนี่ยเพชรตัวละลงก็ไม่ติดหรอกโกยละเพชรมาละเฉยไงล่ะจีน้ามาเออไอ้เรากูไม่หุบล่ะไอ้เรากูไม่หุบล่ะดีนิสัยดอลลี่ตีตัวตัดตัดชี้เฉยไม่ใช่มั้ยไม่รู้ล่ะกูเซ่งบากิซาชื่อโหลเลยเนี่ยดิကိစ္စကြီးမှလာမှလာဒေါ်လေးကမှာတိုက်လေကိကူကိုစောက်ရှောက်ပါမယ်ဆိုလို့ခုမှစောက်ရှောက်ဖို့တရားကြီးတာဝန်နဲ့အပြည့်နဲ့လာတာအခုတော့ဒီတာဝန်နဲ့ तू ကယူသားတယ်လို့ပဲသိယူသားတယ်ဟုတ်ကိုစင်းဟိုအေးစင်းစကားပြောချင်တယ်ဆိုလို့ရှိရင်လေဒီကအေးဆိုင်လေးတစ်ခုမှထိုင်တော့စကားပြောချင်ရအောင်ဟုတ်ကဲ့ तू ကပါဦးပါလား तू ပါပါပါဦးသူကခင်းချင်ရအောင်ပါဟာတကယ်အပေါ်လေးကသာပြင်လာပြန်ပြီခင်းချင်ရတယ်ချစ်ရပြောအောင်မယ်လေဟာချစ်ရပြောတာချစ်ရ
ပြီးလိုက်ချလိုက်တော့ဒီမှာအဲ့လေရှိနေကိစ္စဟုတ်ကဲ့ဒီနေ့လေးတက်တာတင်နေတော့မှတင်မှာအဲ့လေရေးချင်ကျတော့ဘုဆုံးသွားရသွားမှာသွားမှာအဲ့လိုမှာသွားပါစောက်ဆိုမဲ့တာဝန်နဲ့ပြီးလဲဟောဘီလေးကိုကြီးကြီးပြီးတက်ဆိုလေးနဲ့တက်လို့ပြီးတော့ခမညာတော့လိုက်မယ်มาเปลี่ยนล่ะมั้ยซุมยาละจีล่ะเอ้ยฮะเอามาเปลี่ยวๆเลยอ่ะแหมพี่ก็ดีแล้วปู่ตาเนี่ยมาแตกล่ะเอ้าล่ะเนี่ยกูเย่ค้านแล้ววินนี่พี่ก็บารู้จะมาถ่ายได้ล่ะแหมอ๋อง่าบอกมาณีษาถ่ายได้มาไม่ใช่ด่ะอะไรจะมาถ่ายได้เนี่ยตกอยู่ว่าล่ะนี่มาแท้ก็รู้ไม่รู้อย่างหรอโอ้กูอยากได้กี้ค้านแล้ววินนี่ไล่พี่ก็บ่เจ๊มายาดูก็ไม่กล้าพูดเนาะพี่เนี่ยได้ตีได้ล่ะนี่ลากูค้านแล้วสุบป่มนี่ล่ะเว้ยโหจ้ะง่าก็ทิ้งๆเนี่ยดูไม่กล้าไม่รู้สึกไหนก็ทุกข์อย่างอ่ะตีอ่ะญาติกูซึนกูขอทุบตัวลงเพิ่นนี่ล่ะนี่ก็บ่รู้สิกูไล่ตัวအကြောင်းရှိလို့ပေါ့ကိုကြီးရဲ့ရပါတယ်ကိကိုရှင်းပြလိုက်ရွှင်ဒီတဘောပေါက်သွားမယ်ကဲလားငါမလိုက်ဘူးဟောခန်းတော့လေးဆက်တော့ဆက်လို့ပါဟာဆက်ရရနော်ရကိကဲအရင်ကနေတော်တော်ပြီးနေရဲ့ဟိုကဲမောင်ကြီးကိုပြရမယ်ဟင်ကိကဲစိတ်ဆိုးနော်ဟိုကဲရလေအဲ့လူကြီးကိုခေါ်ချင်လို့ခေါ်တော့ဘူးကိအဲ့လူကြီးရလေဒီလားမောင်းခွဲဒီလားဟိုကဲနဲ့ကိကိုအဲ့လူကြီးရှောက်သွားနေရလေသူကမန်းနဲ့ဒေါ်လေးလိုတိုင်ပြောလိုက်လို့ရှိရင်ဒေါ်လေးကလေကိကိုချစ်ချစ်မန်းလေးပြန်ခေါ်မှာဒီလားဟိုအောက်ကျော်ကိုကြက်ကိုခေါ်ချင်တဲ့သူ့ခေါ်သွားတာဒီလားငါညှိလိုက်တာကွာတောက်တောက်ဆဲမလိုက်ကောင်းပါရှင်နဲ့ကိစိတ်စနေကြီးစီအကြီးစီအကြီးမဆန်းချိုးမြေရချိုးတာတာနေဟီအဲ့လေအဲ့ဆိတ်ဆုံးလာတာတော့ဝန်တို့ဘာမှလာပြောမလဲဒီမှာအလုပ်လုပ်ဆရာလည်းအားကြီးတယ်မပြီးသေးဘူးမလေခုမှဘာမှလုံများချောင်ဆောင်နေပါရဲ့နော်ဒီမှာအလုပ်ပြပြဘာမှပြီးသေးရတယ်ရောက်လာလဲကြားလာလေနော်ကြောက်ကြောက်ဒီနေ့ဘာချက်မှာလဲပြို့ဘာတင်နေမှာတော်သားမှာကိုလို့ကိုစိတ်မစားတဲ့လူဘာမှတင်ပေးနေတာအကြောင်းရှိရောက်ကဲကဲဆက်ဖြတ်ဖြတ်နေနေကြွကြွတော့အိုးကောင်ပူကောင်ကြော်လိုက်ဟမ်လူသေးဆန်နေနှိုင်းနေဒီမှာကြည့်လူကဖြစ်ပြန်တာကြိုးတဲ့အကြောင်းရှင်းပြရအောင်ရောက်ကြောက်တယ်မနေအဲ့လောက်ဒီစိတ်ကောက်မနေနဲ့ဟောဒီမှာကျုပ်ကစိတ်ကောက်တာမဟုတ်ကျုပ်စိတ်ကအနေနဲ့ဒီလိုဖြောင်းဖြောင်းမမှန်နေတာအေးကျုပ်လို့စိတ်ထားမဖြောင်းတဲ့လူစိတ်ထားမမှန်တဲ့လူတွေနဲ့အပေါင်းအသင်းကလို့ရစင်းလမ်းမသွေးခြင်းဟာကားပြာရင့်လာကြည့်လားခက်ရင့်ရင်ပဲရုံလုံးတော့အပွေးတော်တက်နေဒီမှာကြည့်ထမင်းရင်းနဲ့ချက်ပြုတ်ကျွေးမွေးရပြီဆိုရဲအဲ့ဒီမျက်နှာကြီးအဲ့ဒီအတန်ကြီးကဖြစ်လာပြီဒီမှာမျက်နှာသေးရကြည့်ရနော်ထမင်းတို့လည်းငငယ်သက်စားခြင်းနဲ့ရုံမို့ပတ်ဆံရှိလို့ရှိရင်စားတော့ဆိုင်ကအများကြီးပဲဝဲဆောင်ရတာသိလားစော်ကားလိုက်လားမင်းစော်ကားလိုက်လားစေတနာစော်ကားတာဘယ်လောက်ငရဲကြည့်တယ်မှတ်လားကြည့်စေဘာဖြစ်လဲအဲ့ဆိတ်တို့လာတယ်မထွက်သွားတော့ထွက်သွားတော့ထွက်သွားတော့ထွက်ရတော့လူမောင်းတော့တယ်ဟုတ်လားမောင်းတော့တယ်ဘာဖြစ်လဲဒါကျုပ်ရဲ့ကျုပ်ရဲ့မှာလူကိုလက်မခံနိုင်ဘူးနားကြီးတယ်သွားတော့မာကီမျက်နှာသေးချာကြည့်နော်သေးချာကြည့်တာဒီမျက်နှာလေးဒီတစ်ခါဘယ်တော့မှမမြင်ကြအောင်သိလားကျူးပေါ့သွားသွားเนาะลูกอ่ะไอ้เนี่ยมาตอกไก่หน้าเนี่ยหูญาติเนี่ยเนี่ยนี่เองเอซี่ญาติไอ้ดิกูตอกไปดาเอเดซาวน์ไลน์กูพุ่งไปไล่มาป่ะไม่ไม่ไหนมาอ๋อไอ้บาเอเดมาแล้วล่ะเสียซ้ําไม่อ๋อกูเกเกยกูนี่ดามานี่ตอกๆๆเอเดดาเลยตอกอ่ากูนี่ได้ฮอดิบากิซาชิกูนี่ได้อ่ะเชิญนี่ลาซิ้งนี่ญาติดกาเลยไปพ่นซ้ํามาอ๋อทําไมแจกพี่ซ้ําอ๋อล่ะขอดาดกาพ่นลงไม่อยากกูပါတယ်တော့ပြောက်နေလို့လေဟာတော့ပြောက်လို့မဟုတ်ဘူးအထဲမှာလေရာသီကမကောင်းဩခေကျွန်တော်စိတ်ကောက်နေတာထင်တယ်ဘယ်လားစိတ်ကောက်မလဲစိတ်ဆိုးနေတာစိတ်ဆိုးနေတာနေကဘာလို့လျှောက်ပြဘာလို့လျှောက်လို့မှမသိဘူးစိတ်ဆိုးနေတာဘာလို့ဘာလို့လောက်ရမှာလဲဗျာနေတဲ့အဲ့ကိုစင်ဦးဆိုတဲ့လူကသူကပြန်ထွက်သွားတော့ဗျာအဲ့ဒါကျွန်တော်စိတ်တူပြီးသူစိတ်ဆိုးတော့ကျွန်တော်နည်းနည်းပြန်ဆလိုက်တာညာသွားတယ်ဗျာဟိုဒါမဲ့ကိုနေရီကိုကိစ္စမရှိပါဘူးဟိုသူရှင်းပြတာနေကိုလို့ကျွန်တော်လက်ခံပါတယ်လို့ဟိုအဲ့ဒါသူကျင်နေအောင်လေဟိုထမင်းဆိုင်တာကိုကျွန်တော်ရှင်းပြလိုက်သူကြိုက်တဲ့ဟင်းလေးတွေကျွန်တော်ချက်ထားတယ်တော့ခေါ်လိုက်တော့အေးစီစဉ်ကောင်းလားခေါ်ခေါ်ခေါ်ညာတော့ခေါ်လိုက်ညာဦးထမင်းဆောင်နေတာငါတော့အောက်မစင်းအောင်ငါတော့ခတ်ထားတယ်လေကိုနေတာကြီးကလည်းဗျာအကိုဖြစ်ပြီးတော့ဒီတကားလေးကိုကိုကတော့မဖွင့်ရဲဘူးလေညီမကိုအကိုဖြစ်တဲ့လူကကြောက်တာလားဟလားစပြောမနေနဲ့စပြောမနေနဲ့တော့ကသူ့ရဲ့ထဲမှာလေသူကျွန်တော်တကယ်စိတ်ဆိုးနေတာထင်တယ်နော်ဟမ်တကယ်စိတ်ဆိုးလို့ပြောနေတာငါတော့ခုဘာလို့လိုအောင်မသိအိမ်ထဲမှာဘယ်သွားလို့သွားမှောင်မသိဖြစ်နေတာဟုတ်ရရကိုရအဲ့တော့ဘာမှမဟုတ်နဲ့ကျွန်တော်ကိစ္စကိုကျွန်တော်ပါတာကျွန်တော်ပြန်ဖြေရှင်းမယ်ကီးမှနေရည်အများကြီးခဏိုက်စောက်ဟယ်လိုဟုတ်ကဲ့ကျွန်တော်ဟိုဘက်ခန်းကူဆန်သိန်းနဲ့ခဏတော့စကားပြောနေတယ်ဟုတ်ကဲ့ပါဟယ်လိုဆောင်စားသေးလားငါပါကြည့်ပါ
哎，小明，我阿妈今天没来，我表弟带没走，人家公那边有事了。哎呦，提了钱，我给封下来没？封下边啊，你看那里，七千，我封两包没，我阿妈没，我看你怎么着。哎妈，哎，包括我今天没办法没，我阿妹啊来接的，哎，你叫过来喏。过来阿姨。嗯。 มาเลยอ่ะพ่อหลานนี่ลูกไอ้พ่อเด็กมาเลยมาเลยอ่ะพ่อหลานลูกเด็กตัวเล็กสิอ่ะลูกตัวเล็กสิอ่ะเด็กตัวนี้ไอ้พ่อพ่อยังตัวเดียวเลยลูกมาตอนไหนมาเลยไม่รู้เช่นยังช่วงกลางวันเนี่ยลูกเดียวเลยอันนี้ยาวอันนี้ยาวนะยิ่งกว่านั้นมึงกรีบออกมาไอ้ใครนี่ตัวตัวใหญ่มึงมองคนใหญ่คนใหญ่มันลานเลยลูกเก่งเก่งลูกมาเลยตัวใหญ่จะฟ้องตัวใหญ่ อ่ะฟงเบี้ยวไปไหนเช่นเดียวกันเลยเอาเลยเสียมตัวเนี่ยเนาะเขาติดใจเบี้ยวเขาเลยสิล่ะมาดิมาดิที่ผู้ต่อสู้ที่เขาโอ้ยเอาไปฟงเบี้ยวไปไหนแกไม่มีอะไรจะฟงไม่มีอะไรจะอ่านเนาะไม่มีอะไรจะอ่านมึงมึงเดี๋ยวฟงเบี้ยวมันเลยอ่ะมันเลยอ่ะเขาเรียกนะเขาพูดอะไรดิที่เขาเรียกนะโอ้โหที่เขาเรียกนะโอ้โหที่เขาเรียกนะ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 ที่เขาเร
没得嘞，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 
ฮัลโหลคุณจ๋าป้าป้าได้กุยกุยเนี่ยเค้าเนี่ยดอลลี่ไปซ่าลงนี่มาโอ้เปียดอลลี่บ้าไม่ซื้อนี่ไปกุยดอลลี่ทองเนี่ยทองอ่ะนี่อ่ะอ่ะสุดชะท้าไล่เลยนะเราไปตีนะจ้างนี่ล่ะโอ้กุยจ๋าเนี่ยตุ๊เปียนขอเลยมั้ยอ๋อฮัลโหลดอลลี่จ๋าเอ้ดอลลี่จ๋าดอลลี่จ๋าอ่ะแล้วก็ ขนาดโอ้โหเดี๋ยวดอลลี่พุ่งส่งนี่ล่ะโกเซ็งอู้เนี่ยมาอยู่ตรงนี้ซื้อซ้อมพี่ล่ะเห็นนะไอ้ชื่อเนี่ยจ๋าเลยชื่อเนี่ยแกเอาเนาะมาดิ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 
ชาไปชาวอย่างเนี่ยตายเนี่ยเกาไม่หรอกไม่ติดเลยฮะตู้เลยไม่มีเลยชอบชอบฮัลโอ้ก็เซ็งละเขาเดี๋ยวเก็บมาก็เซ็งอะไรเก็บแต่เราไม่มีละอ๋อแต่ตอนนี้ไม่เลี้ยงสุรุ่ยเช่นเล็กแต่จะรู้เช่นเก็บตอนไหนยุ่งน่าเปล่าจังมาละเขาเก็บมาฮะ哦，有些姐姐路啦，阿哥真话嘞，有些姐姐那边表演嘞，来起嘛啵，不用考个路啦，可以把那先收的。阿哥真，哦，有些姐姐那边去嘞，给我前面来来接那边啦，不要没得来上那边啦。啊，不就是那个姐姐，哦，给东里的每个人那看你的嘞，够你的，不要给那来接你的了，你阿哥真话给那来接你来接别个，啊，阿哥真话嘞，收掉。Hello。 滴滴滴滴滴滴滴！哈哈哈哈哈！我问我们都买了皮包，掉了掉呢，有买？那么小路来？我买个表来，还没？表来时候呢，每个礼拜买过啥？有些季节呢，表没有在多钱，都是没小路来。别打我路里来了。打表来？别打路。路面别打的，现在你打路不好打路，杨总路。没有，没么多啊的。路面算了，杨兰的，让他他摆那九龙红呢。啊，妈的！ 哎，办那九龙木，九龙年九龙，你九龙哪里？就办呢，就办呢。嵩。妈妈，妈妈，叫来办片嘞，是吗？没录过。没录了，说什么？我来忙。哦不，哥耶，哥耶。都过一个过去，那都南北都一面叫小人，那不没媳妇。哦，但是也真是不哩。爸爸妈妈讲，大多都过的比较大，我们在南屋。那你在旁边，哎，人屋做的，帮助帮助搞那把的，把路家大路片的那个表。搞把过去的，把片嘞。把片要没，别过没修啊，过没修南屋。阿妈，现在办啥路嘞？ 马路没上呢，看见个人没坐的呢。咱们没上呢，现在起码你来没坐的没贴钱么？哎，出的片哩，线路东往左这条家没，起码等红的对啦。对吧？俺爸讲都是没对啦，没有七路东往左，你阿哪个？没有七路东往左，哪里啊？没有七路。谁呢？路这个。
了，算了，要拉了别没有。选么？那么便宜，你他妈也是干多少单嘛？喏。也是干多少单哟？可是这样用光就开始来没有。选不出来吃的路标路嘞。给吃钱不是够吃的路标，我给够的。没吃饱。不吃路标够的钱。没吃饱路标呢嘛啦，别骗人嘞。要。没吃饱路标呢喏。选了。没吃到别家了。吃不。啊，怎么吃不了这个？好了，我呀嘛。哦，够吃了，哦，快点嘛。哦，哥哥喽，妈问哪点比较好呢？妈阿爹煮的比他，不是你公爹领路亚比，啊，哥哥喽，不是真的，不是公弄的，阿妈的卡也比来没呢。真的公的卡也比了。没有。好，我哪来的？哎呀，哥哥嘛，哥哥老吃不消，我们家这里的。俺老早没跑过。呀，过来哥哥不是。娘一点伢比走，王大比王大来比阿公要多了，一个我们身上来比啊。身上吧，那不是你家路线，没你那边还没少，都看来多不了身上米吧啦。好吧，好吧，去，阿公阿弟去吧，姑妈吧，估计嘛，过比包厢里边咋八楼进来都身上嘛。八楼嘛，来不是你家比少，没你那边了嘛。阿边路边是不嘞？一进来一开门，立马变不身上嘛。变啥呗？哎，有有没有人拿着卡来过比不来嘛？包。老弟啊。怕你哦，过江的姑娘。你看，俺那个风扇路线，他那个表来，我看人都问俺这边伢子也表来比我。哈，我不是六月八来六十，我也不是年底多嘛我。啊，意思吧，真的不是你固定那边买的，你那不过你家一来没拉奶奶姑啊，跟着妈姑都在婚姻回来的，轮来不表来见识，晓得吗？对方，对方门那边在哪里的？边路样啦，没边样路不见识你哪里？你边嘛呗？孙女，然后边路没样，边路没样，都开过去嘛，都表回来。你边哪嘞？多少？有人记你嘞？记不记？我记到面了不？没收。没收嘞，你不念嘞哈？收嘛呗。还多少不收嘛？不骗。哈，哥是用谁来回来啦？娘。啊 ，OK OK， 叫他表里摆着嘞。OK OK， 后边三三三比嘞，三比嘞，三比嘞，三三三三。嘘，别跟那带骨头嘛嘞。这哪能呀？不就是在放木路嘞？啊，你都你咋这样嘛？啊，过年这样热天，我们多礼服。多礼服是六百的。我不给多么，过着，人家家里塞的，我看哪里。有吗？有哪趟？哪里？来，啊，好，多礼。我阿鲁干，阿鲁干，我阿鲁干，那差多少嘛？可老窄多了，就那江多了嘛，多礼。哦。对啊，啊好，我嘛，决定，จัดตัวลูกตัวนี้好好给着，看呀，这里快点，娘，我们这里要得怎么行？搞不拢你娘，你都，这老婆偏偏到路上来了，我这里快点啊，娘来的，好，我困下比偏来了没不？哦，OK，把这里，拉就把这里，好，怎么样？OK，好，再加，这里，好，那大位呢？ 你妈厉害嘞！你那不牛，多难吃呢。哼，俺吃了蛮好的，不是？都找你父母路晒，是吧？怕么晒啊？晒熟了掉。没没没熟吧？没熟吧？要吧嘞，要吧嘞。我找你啊哩，我办公要那边一点，俺们那边，我偏要买，俺拉就封死他。办公就多久啊嘛啦？办公都多久嘛啦？办公你们那边让我要嘛，让我来这嘛多久？啊，那谁能来多久？今天看到我打红他来嘛，喏。哦，找你啊，老兄弟，今天找你没事没事。 找你啊，你没个例子，没个例子，比他大例子，现在都不好加了。然后都有些让我对面当着呢，喏。好嘞，找你啊，没嘛比他那些，都保不住的啦。俺说那些来比要不喏？还没保不住，都保住的，没保不住，都最近的生活纯属皮，嘛说都久比对面他。对啦，爸妈是啊，拉不拢的，哎，给啥？拉么对面的呢？我姑娘老在嘛，千里钓你呗，拉对面给拉光。好好，对面嘛，对面嘛。 เดี๋ยวเทอีสิ่งนี้จะทำกูเลยคุณลุยเอ็งน่าจะบางทีอยากหนีไปสู้รออ่ะอ๋อใช่ไหมเนาะอ๋อดอลลี่อะไรโอ้ลูซ่าอันนี้นะที่จะใส่ในดอลลี่มาเก่าหมดเลยฮอบล่ะดอลลี่กูมาเก็บเก็บดูคนที่ใจดูอะไรเสียงเก่าเนี่ยยังเข้มเก่าเนี่ยดอลลี่อ่ะโอเคป่ะดอลลี่ฉันรู้เลยกี่หนูไปวัดทางไหน โอ้ดอลลี่โอ้เก๊กเก๊กเลยลิอันนี้มันจะมาชิลูเชนส่งมาในไหนดอลลี่ดอลลี่ไว้อะไรอีกำมาเลยก็ไว้กำมาเลยคนท่านนี้ดอลลี่อ่ะโอ้พี่ว่าอะไรเฉยเดียวสามสิบปีสี่สิบปีอะไรสักที่มาเยอะที่เกิดสามสิบชิลูชิลาบอกว่าแต่ฉันรอหมดไม่เห็นมีอะไรที่สามเลยจ้า
จนเราเมงลากิษาโอเคดิฮะนิวดอลลี่จนเราเมงลากิษาเนี่ยเปลี่ยนแล้วอ๋อจนเราบดุเนี่ยอยู่อ่ะมั้ยเบ็ดมาเล่ตัวตัวมีชื่อดาบ่ไม่ใช่เป็นเนี่ยดอลลี่อ่ะซีเซ่บ่มั้ยล่ะก็บ่พี่เบ้ยอ่ะแหละบดุแหละจังกงก็เว้ยดอลลี่ไม่สวยแต่มีดอลลี่สีอยู่เลยสานิดับปุ๋นเนี่ยเสร็จตัวละดับปุ๋นเนี่ยมาเลยเมคลีอ่ะเมคลีปี้ๆตะๆแม่มาซะๆเนี่ยชิเสียเลยก๋วยอาจารย์มึงดอลลี่อ่ะตะคันไหนจ้าโอ้ดอลล
ဲ့ဒေါ်လေးအားလုံးစီစဉ်ပြီးဒီထဲမှာဒေါ်လေးတို့တို့သမီးအတွက်ပစ္စည်းတွေအဆုံးစီစဉ်လာတယ်ဇာမအကောင်းစားဒေါ်လေးတယောက်တည်းလေးဒီပစ္စည်းအဆုံးစီစဉ်ရတာတားရဲမောလိုက်တာဒါဒေါ်လေးအမောမပြေအောင်တော့မလုပ်နဲ့နော်ဒေါ်လေးမောလာတယ်ဒေါ်လေးကဒေါ်လေးလက်ခီးပန်းလာနားလိုက်ပါအောင်ပြည့်သွားလိုက်ပါအောင်အေးအေးဒီမှာသွားလိုက်ပါအောင်လာခဲ့လို့နော်哦拉给没拉给没你也别胡拉别装了哦没好这辈子这辈子这个人家也好这辈子也算真的可能在那张对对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 没把这个丢了。哦，我我兄弟要拿煤炉，没听到了，俺俩丢了吧，多哩。把这个来表明呢，俺这着这个破木被困哪面面？嗯，这个破。哦，好的，兄弟，老弟，没多了。嘿，哦，把路路困哪的？哦，到下边那边哦。哎呀，没到那边就困嘞，困。老弟，好把多哩，老弟，好把我多哩。还多的，我你给我那个钱，我也是要丢。我丢，阿妹。那我突然就来了，你呀，把人家妈那里拉到今年了。我好着哩，着哩没了，一大样了，一大一大。表那人生气的以为，你们俩把骗你的，哪有表彰？啊，皮包。啊，对的呢，喏，来呢，表。不帮皮包，我说，我估计哎呀，你弄了，没拿了，对呀。嗯，啊，他妈哎呀，弄的，我的朋友不行。你这样老细腻的，看你没看见爹吧？你起码哎呀，他了啦！说到这里，你弄完了？我没好不着的，都弄的都弄的要了啦！嘿，今天说到这里，弄完了，弄的呢？嘿，都要了，咋了？你怎么看的呢？你怎么看的？你怎么不要看我？哎，他现在不就骗你的嘞？对啊，就是看我，看我的，都不要看我不？刚才俺当看见，我都看，我都看。哎，哪张？哎，不要这个，不要这个。多嘞，我啥意思？我啥意思？看我没都掉了。多嘞。这里估计有两百来六家。阿妹，你哪会弄没来着？啊，没好吧？哦，这里只有两百块钱的两家来了。哦，这个都丢了些，辣椒都养，阿拉不要。辣椒这样没留吧？但没那个辣椒嘛，收入啊，加不加不的辣的。你说的八六年的，八的皮年的，算北京路俺那个的北。哦，这个爸妈没留，爸妈都没皮了，也没买了。哎，俺当开那白山的哦，啊，这样的。没样的。对，来，快点，快点，快点！哎呀，怎么回事？昨天嘞，哥又俺老又看我们的班呢。阿妹，你呀，你过去了哪里不？嗯，没好吧？我哥又去到嘛说了吧，都去到了，想给给来没听呢。阿妹，俺是哪里表的？哈喽，又来了，俺们屋，哥哥在中间，你。快点，表咱。昨天，他没好吧？我昨天，哦，没好吧？我去吧，哥，少表妹来了，我嘛昨天好几买了，给我都没有钱呢，我妹。还表了，昨天。哦，今日留不了面哪来没得啊？对不对啦？我面哪得不了，先出来做咩喏？比如说，找你啥样留你，给给吃表凉没呐？咋凉没？没，这边路没吃的，没表的，就没个脸呀！我做啥活都牺牲我没的。罗丽，昨天你妈听没得呢？门子里呀，天天好多乌，阳光给你吹多少米钟？都吃的表的，阿龙今天啥尼样了呀？哎，嗯，多不是老皮大多嘞，掉啥？罗丽。爸爸了，哦，爸了，哦，我问哪里家的？哎，早餐的，哎，早餐，前天中午上的，公会，会不要，过年都吃了，俺们就弄三年了啊。罗丽，注意点，我不生你气的嘛。哎，你哎，不生你，俺们就吃了，不罗丽。哎，家属，我不生你，够啊，罗丽，够你。罗丽，罗丽，咱弄这边的鸡子啊，鸡，咱喊罗丽的，哦，罗丽，门里有公生的呀，都看生的呀，罗丽。哦，啊，可是三大爷爷给你点的家。啊，这上去我不讲，我这样子要看见个人认识了，好，估计在这些姑娘好的。对吧嘞？对吧嘞？都都你要话的，对幺幺幺姑娘们呀呗，爸妈留家的孩子，啊，说啥我们媳妇，啊，可怜都都看人家什么地路，找你过来哪个呀他，啊，多么家的孩子，你那我的地单差了没撇铺。罗丽，地单没差吧？
ฮะมาที่เจ้าเปล่าเลยนะเด้แม่หาดิอโกอจีซงผิดไปแล้วอ้อแท้หมูญาโนงาอ้อแท้หมูเดียวชาแม่หลุเปล่าล่ะโหลนี่อีหนองพี่รอมั้ยฮะมาที่เจ้าเปล่าเลยนะเด้โหลนี่แหละโหเรนุชามาซุแม่ญาม้าโหอยากจะไปตามแม่หลุเปล่าล่ะแห่ฮะไอ้กะซะไปดีนี่แหละบ่าเปล่าน่ะเลยเป็นบ่าที่เจ้าเปล่าเจ้าไปตามรอมั้ยซุโหลฮะ มันเลยอ่ะงาไม่สวยอ่ะป้าเนี่ยเป้ตามาโหเปล่าล่ะอ๋อไม่เป็นไรอ่ะมากองไม่ว่าวันนี้ขึ้นชะดะหรอบ้านนี้ชอบเปล่านี่ล่ะแล้วป้าจังๆเนี่ยแกก็ขอไลน์นอกจากนี่แม้ตั้วเราแม้เกเกซ้อเลยเกเกซ้อเลยต้องไม่จ่าเลยอ่ะมาเลยอย่างมาดูอัญญาต้องอยากจะไปได้จนเราอยากจะไปจนเขาอยู่แล้วมากูจะยอมเลยอ่ะเนาะเกเกอยากจะไปได้เราไม่สู้หรอกไอ้คนเดี๋ยวนี้ไปได้เราไปพี่เนี่ยจนเราชื่อเลยเลย จนเราชื่อเลยอะไรงาตีเลยแต่ทำไมอธิวัติสินะมาพอรู้ตัวเปล่าหมดเลยฮะอธิวัติเนี่ยตะเกลงไม่ปูนเลยเนาะอะไรพี่รู้มั้ยจนเราคิดยังไงจนเราเนี่ยซวยลงมาจ้ะมึงไอ้ยังไม่ได้พอรู้สุดวันนี้แล้วกูคิดยังไงซวยลงอย่างนี้ตัวเราเกิดจากเชียงใหม่เลยกูเปลี่ยนเด็ดหนาวเราลงเลยทุกอย่างหมดฮะอะตัวอะไรรู้เชียงใหม่สุดละสุดที่จะดีอะไรจะเอาเปล่าละกูเนี่ยกูยิ้มมาพี่ไหมใช่กี่ไปยังไงเลยน่าเล่าโอ้โหไอ้เราเนี่ยน่าเล
我们不买，谁家的？谁家？ 你要去你养嘛，也得有钱嘛，养嘛。养嘛，一千元不养好嘛，干一个你要去干嘛？看，养猫都干嘛？侬玩得快。看见没有？妈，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 哎，这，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 多大了？你把没哎，这，你带哪？俺都买的八三六的。哦，没有嘞，哦，哦，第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 ，外个给了一万嘞，就多少样嘞？就那一万嘞，就那多少样嘞？然后那一包米了，就带了样了，哎，这多大？有没被你多买没呢？ 嘿，没多少没有，没俺都买好别的了嘛啦。我多少没表了呢？那咱咋的？还八八的八的。我没啥来着，没我想我了，我多少没表了呢？没给，好的，好办的道理。好的。八八骗你啥的？八骗嘛的，先读完这么多嘛，考别的了嘞。啊，都别了好嘞。好的，你道理都背上没嘛？就那我没有钱了，哎哟。 จนเราเชื่อใจตัวจนเราคบยังไม่หมดเขาเดี๋ยวเลยโอ้กูเกลือเลยคิดเบี้ยวอะไรได้ไหมตอนนี้ไปใช้ดูเกลือว่ามีน้ำอาจจะกินเอาไปได้ก่อนเห็นเราเบี้ยวอะเตจ่าเลยเนาะเตจ่าป้ากี้ตอนนี้สิ่งที่ใครกินซะเป็นเรื่องเลยอ้าวตอนนั้นเราเลยตอนนี้จะมาสนามว่าสิ่งที่นักกีฬาแบบอะไรก็อ้าวเราล้มมาแบบนี้ไม่เก๋งมาจังกี้ตีเลยเนาะจนเลยจนเลยสุดท้ายเราเกลือไม่ได้น้ำเท่าไงเราที่กีฬาเราเกลือล้มว่าน้ำเท่าไง เขาเด็กเขาเด็กยังมาเรียบร้อยมาเนี่ยไม่เอาไปตีดูเว้ยเดี๋ยวนี้อะไรไม่ยังมาเยอะแยะไรมาดูเลยอะไรก็ไม่เลยเขาบ้ากันเลยเขาตัวนี้ไม่มาตัวเยอะแยะน้องเลี้ยงมาเว้ยเยอะแยะสุดเลยไม่มาน้องเลี้ยงมาอะไรพ่อมาเลี้ยงหรือโอ้โหนี่ว่าจะเยอะเยอะจะเยอะไอ้เจ้าเราไม่ก็ตัวเลี้ยงตาเรื่องยังไงแต่แค่คุยดีได้ก็ไม่รู้ละเขาเด็กตัวนี้จะเอาเกี่ยวแล้วลูกส่งชมขนาดอะไรจะมาพิชิตอะไรนี่จะเอาคุยมันรู้จักหรือ
ก็มาเลยเกี่ยวกับเรื่องแข่งเกี่ยวกับพี่เจ้าเกี่ยวกับเชลโลไลฟ์ที่มาบ้างเกี่ยวกับสุนีตาดูอ่ะคุณพี่จะมาดูเราตอนนี้เราพี่เจ้าเป็นสิ่งไหนสุดาเลยตาดูเนี่ยบุ๋มเบ้ใช่ก็เด็กก็เด็กคุณมาบ้าหรือเปล่าเนี่ยไม่รู้เปล่าเนี่ยเด็กตอนนี้จ้ะมาสกัดกันเดียวมั้งเหรอเฮ้ยยังมีเกย์นี่สามมาอยู่ในบ้านบุ๋มหรือเนี่ยนี่เด็กบ้างตัวเบ้ โอเคตาเรื่องนี้เอาหนี้สาวดอลลี่รู้ว่าซีซันไหนกันอ๋อทำไมดอลลี่รู้ว่าจะรู้ว่าอยู่ตัวพุ่งเบี้ยวไปซีซันรู้ยากเลยตอนนี้เอาหนี้เนี่ยเนี่ยเนี่ยมาดอลลี่รู้มาก่อนบ่ไม่พี่รู้เลยตาเย่ดอลลี่รู้ว่าเต็มหมดเลยทุกซีซันไหนจ้าเลยสาวดอลลี่รู้ว่าเอ้าซีซันไหนสุดเจ้าจะไปรู้จะรู้กันเลยเจ้าจะไปรู้ยังดอลลี่ตาจังสิเลยจะรู้จะรู้ปีนี้ลาไปปีนี้ปีนี้ไปยังมาใจแล้วเนาะ เฮ้ยไอ้ลุงเลวหูเลยการลุงจีนซีซันอะไรกิซ่าลุงจีนมาซีซันสี่เลยจันนวลลุงเงยดีมาเลยซีซันสี่แล้วเว้ยไอ้เราจันนวลลุงเงยดีเนี่ยซีซันหกเลยจันนวลว่ามาพี่เพียงลงมาเว้ยไอ้เราจันนวลคู่พี่มาสุดในกิซ่ามาพี่เพียงคู่พี่มา